ပရိသတ်တို့ရေမင်္ဂလာပါဗျာဇာလံကောင်းများကိုတင်ဆက်ပေးမယ့်အချိန်ကိုရောက်ရှိလို့လာပြီဖြစ်ပါတယ်အခုတစ်ခါတင်ဆက်ပေးမယ့်ဇာလံလေးကိုလည်းခံစားနားဆင်ပေးကြပါအောင်ခင်ဗျာကျွန်တော်ကတော့ပုံမှန်တင်ဆက်သူမျိုးတီဟာကိုဖြစ်ပါတယ်ခင်ဗျာကိုထေဝင်းခေါ်ဆောင်ရနောက်ကိုပြင်လဲတလုံးကိုလွဲပြီးတော့လိုက်လာခဲ့ရတဲ့အောင်ချမ်းရဲ့ရင်ထဲမှာအတော်ကိုလောင်မြိုက်နေပါတယ်ကိုထေဝင်ခေါ်ဆောင်လာတဲ့နေရာကတော့တင်ငန်းကျောင်းပါဇော်လေးမနှက်ပြမနှက်ကြရင်ဒီကောင်ကိုတွန်တိကမောင်မြင့်စီကိုပို့ပေးလိုက်ငါစာရေးပေးလိုက်မယ်သူကဘာလုပ်လဲကိုထေငါရဲ့မွေးစားသားအော်အမနဲ့သမီးရောနေကောင်းကြလားအေးကောင်းတယ်အကူကဘာဖြစ်လို့ကိုယ်တိုင်မတော်တာလဲနှက်ပြကိစ္စလေးတွေရှိလို့ကွာအော်အောင်ကျင်ဖျားဦးလေသူကငါ့ယောက်ဖကြည်ကြည်ဆိုင်ရဲ့မစော်လွင်းနဲ့မှတ်ထားဟုတ်ကဲ့ဦးလေမင်းကငါညီစီကိုပို့ပေးမယ်ဟိုမှာကောင်းကောင်းနေအချိန်တင်ကောင်းရင်ငါလာခေါ်မယ်ဟိုမှာအချိန်ကျလို့ပြန်မလာခြင်းဘူးဆိုလည်းနေပေါ့ကွာမင်းကဖဲပေါ့တော့မောင်မြင့်လည်းသဘောကျမှာပါအချိန်တင်ကောင်းရင်လာခေါ်မယ်ဆိုပေမဲ့ဘလို့အချိန်တင်ထပ်ဖြစ်လာမယ်ဆိုတာမသိနိုင်တဲ့အတွက်အောင်ကျင်စိတ်ပြတ်သွားခဲ့ပါလေအကူကဒီညအိမ်မှာလားအေးဒီညမင်းစီမှာအိမ်မယ်မနက်စောစောပြန်မယ်ဒါဆိုလဲဝိုင်းဖွဲ့လိုက်ကြတာပေါ့အကူရကောင်းတော့ပေါ့ကွာအမီးကတော့ပဲကြည့်လို့တော့ပဲရမယ်နော်ကျွန်တော်လည်းဘိုင်းပြတ်နေလို့ရပါတယ်ကွာအရက်ဖိုးလဲငါပဲပေးပါမယ်မနက်ပြန်တူလေးသွားဖို့လမ်းစီလဲပေးလိုက်မယ်မောင်မင်းစီမှာဒေချာအထားခဲ့နော်စိတ်ချအကူစိတ်ချရန်ကုန်တစ်ဖက်ကန်းကနေတလောက်ကိုကူပြီးတော့တလားကနေတဆင့်တွန်တိကိုချစ်ကားနဲ့တွေ့ရပါတယ်နေရာစိမ်းမှာလူစိမ်းအနေနဲ့အတူနေနိုင်ဖို့ကဖြစ်နိုင်ပါမလားဆိုတာကိုလည်းတွေးနေမိပါတယ်လူသက်မှုခြေနေကိုလည်းသိချင်နေမိပါတယ်သတင်းရသွားပြီးကိုထေဝင်းတို့မိသားစုဖန်ဆီးခံရမှာကိုလည်းစိတ်ပူနေပါတယ်ကောင်းလေးဗျာကိုထေဝင်းကမင်းကိုဘာဖြစ်လို့တွန်တိကိုပို့တာလဲကျွန်တော်မသိဘူးဗျာမင်းကကိုထေဝင်းတို့နဲ့အတူနေလားဟုတ်ကဲ့ကောင်းပါလေကွာငါတူမကလည်းအရွယ်ရောက်လာပြီဆိုတော့သတင်းအောင်ကြလေးတောင်းနဲ့တိန်ထဲမှာတူနေဖို့မသိတော့ဘူးကိုထေဝင်းကလည်းအဲ့ဒါကြောင့်မင်းကိုသူ့ညီကောင်မမျိုးစီကိုပို့တာနေမှာကိုဇော်လင်ပြောလိုက်တဲ့စကားကိုအောင်ကျိုင်သဘောမချပေမဲ့အမှန်တမ်းပြောဖို့မဖြစ်တာကြောင့်စိတ်စိတ်ပဲနေလိုက်ပါလေကိုမောင်မြင့်ကမြင်ဘူးလားဟင်ကိုမောင်မြင့်ကလူမိုက်ကွာသူ့နေရာမှာတော့သူကပိုးပဲကြက်သမားမောင်မြင့်လို့မရင်မသိရတဲ့သူမရှိဘူးသူကတိုက်ချက်တွေလည်းမွေးတယ်ကြက်လည်းတိုက်တယ်သူ့ခြံဝိုင်းထဲမှာကြက်ဝိုင်းလည်းလုပ်တယ်ဟုတ်ကဲ့သူကမိမတွေတယောက်ပြီးတယောက်ရှူနေတာနေရာစုံလဲပြီးတော့ကြက်တိုက်နေတဲ့သူကဟုတ်ကဲ့မင်းလည်းဖြစ်ပါမလားကွာဘာဖြစ်လို့လဲကွာကိုမောင်မြင့်ကဒေါသကြီးတယ်စိတ်တူဆိတ်ဆက်ပြီးတော့လက်မြန်တယ်သူ့ကိုကိုထေဝင်းလို့မဟုတ်ဘူးကွာ။ရပါတယ်။ဦးလေးကပို့တော့လဲတွားရမှာပေါ့။ဒီခံပြီးတော့သာနေငါကောင်ကြီး။သူ့ကိုပူကလန်တော့မတိုက်နဲ့။မင်းလူကောင်ကဟိုကခိုင်ပေါက်လိုက်လို့အယိုးတွေကျိုးကုန်နေမယ်။ဟုတ်ကဲ့ပါ။ကိုစော်လင်ကတွန်တင်းမြုပ်ကိုမရောက်ခင်တားထိုက်တစ်ခုမှကားရခံပြီးနှစ်ယောက်သားတားလန်းတိုင်းလမ်းလျှောက်သွားရပါတယ်။မိုးရင်မိုးရှွန့်ပေါ်တီထားနေတဲ့တားလန်းပေါ်မှာချော်မလဲအောင်ထိမ်းပြီးရှောင်နေရပါတယ်။တော်လမ်းမိတစ်ဖက်တစ်ချက်စီမှာတော့စိမ့်ဆိုပြီးတမျိုးတစ်ခေါ်ရှိနေကြတဲ့ဇဘာခင်းကြီးတွေကအစိမ့်အောင်ကလေးပါခင်းကြီးတစ်ခုလိုပါရှင်ဘော်ဒီထဲမှာရုံကန်ပြီး10မိနစ်လောက်ခြောက်လိုက်တဲ့အခါမှာတော့အတော်ကိုကျဲတဲ့ခြံဝန်းကြီးရှိကိုရောက်ခဲ့ပါတယ်ခြံဝန်းရဲ့ရှိမှာတော့မြေခွက်လက်ကြီးတစ်ခုရှိပြီးမိုးရင်မိုးရှုံနေဖြစ်နေပါတယ်တဲကလည်းအတော်အသင့်ကိုကြည့်ပါတယ်ကိုမောင်မြင့်ကိုမောင်မြင့်လူလဲကွာကျွန်တော်ဇော်လင်ပါเออลาบีลาบีเดบอร์กอนนี่ไอ้ชื่อကိုကြည့်ပြီးလှမ်းခေါ်နေတဲ့သူကကိုမောင်မြင့်ဖြစ်ကြအောင်ထိုင်သိလိုက်ပါတယ်ဇော်လင်လာခဲ့လေကွာဟင်းချန်နေလို့ဆင်းမလာတော့ဘူးဟုတ်ကဲ့ကိုမောင်မြင့်လာအိမ်ပေါ်တော့ကြမယ်မိုးရွာဒီမိုးမြေခွက်လက်ကရှင်းပေါ်တည်ဖြစ်နေပေမဲ့နေရာဒီဆိုရင်6တိပြီးပြောင်းရှင်းနေမယ်ဆိုတာလေကားရဲမှာခြေစင်းနေရင်လည်းအောင်ချန်တွေးနေမိပါတယ်အိမ်ပေါ်တက်တယ်ဆိုရင်ပဲချက်ချင်းနဲ့ကစီချုံနေပါတယ်
အင်ဂျင်ရဲမှာတော့တန်းမော်တက်ပြီးအိတ်နေကြတဲ့ချက်ဖာကြီးနှစ်ကောင်နဲ့အိမ်တိုင်းမှာကြိုးချီထားတဲ့ချက်ဖာတစ်ကောင်ကိုမြင်တွေ့လိုက်ရပါတယ်။လာကွာကိုတိဘယ်မှာကျန်ခဲ့လဲ။ကိုတိမပါဘူးကွမမင်း။ဟေးမင်းတယောက်တည်းလား။မဟုတ်ဘူးသူနဲ့လာတာ။ဒီကောင်လေးကဘာလုပ်လဲ။အဲ့ဒါနောက်မှရှင်းပြမယ်။ကိုတိပြလိုက်တဲ့စာကိုအရင်ဖတ်ကြည့်။အေးကိုစော်လင်းကလေထဲကစာကိုထုတ်လိုက်ပြီးကိုမောင်မင်းကိုပေးလိုက်တဲ့အခါကိုမောင်မင်းကအလင်းစလိုယူလိုက်ပြီးစာအိတ်ကိုဖွင့်ဖက်လိုက်ပါတယ်။ကိုမောင်မင်းစာဖတ်နေတဲ့အချိန်မှာအောင်ကျန်ကကိုမောင်မင်းကိုအကက်ခတ်ပြီးကြည့်နေပါတယ်။အသားညွန်ညွန်မေးယူကကတုတ်ခိုင်တဲ့ခန္ဓာကိုယ်ကအေးရမောင်းနေလိုက်ဖက်ပါတယ်။ကိုမောင်မင်းရဲ့မျက်နှာကကိုထေးဝင်းနဲ့မတူပေမဲ့မျက်လုံးမျက်ခုံနှာထောင်နဲ့အတန်ကတော့အတော်ကိုဆင်တူပါတယ်။မင်းနာမည်ကအောင်ကျန်လား။ဟုတ်ကဲ့ဆိုင်ဘောကနေကြော်ကြည့်ပြီးရုပ်ရည်မေးလိုက်တဲ့ကိုမောင်မြင့်ရဲ့အတန်ကြောင့်အောင်ချန်တုံငနေဖြစ်သွားပြီးချက်ချင်းပြန်ပြေးလိုက်ပါလေ။ကောင်းစွာခြေစုံတိချာကြည့်ရှုနေတဲ့ကိုမောင်မြင့်ရဲ့မျက်လုံးနဲ့ရင်းမဆိုင်နေတာကြောင့်မျက်နှာလွယ်ပြီးချက်မြင့်ဘောကိုပဲကြည့်နေပါလေ။ကိုထေးကလက်ခံမှာဆိုတော့လေလက်ခံရမှာပေါ့ကွာ။စောလင်ဒီမှာညရင်မှာမလား။မိတော်ကိုမောင်မြင့်ကျွန်တော်မှအလုပ်တွေရှိသေးတယ်။သူ့ကိုပို့ပြီးတာနဲ့ရန်ကုန်ချက်ချင်းပြန်ရမှာ။တညလောက်နေတော့ဘာဖြစ်မှာလဲကွာ။ကျတဲ့အင်ကောင်ကောင်ချက်ကြည့်ပါမယ်ကွာ။ငါလည်းပေါ်မှာပေါ့။ရပါတယ်ကိုမမင်းရဲ့။နောက်တော့မှပဲအေးစေးလာခဲ့မယ်။သူ့ကိုပို့ပြီးတာနဲ့ချက်ချင်းပြန်ဖို့အဝယ်စားလောင်ထည့်မလာဘူး။ငါဝယ်စားတွေယူဝတ်လို့ရပါတယ်ကွာ။မင်းကလည်းနောက်မှလာခဲ့မယ်ဗျာ။ညနေမှအလောက်ကိစ္စတစ်ခုတည်းနဲ့ပြောရဆိုချာလေးရှိနေလို့ပါ။ဒါဆိုလည်းထမင်းစားပြီးမှပြန်ကွာ။ထမင်းတော့စားမယ်ဗျာ။ထမင်းစားပြီးတာနဲ့ပြန်မယ်။အေးငါထမင်းထပ်ပြီးတက်လာအောင်မယ်။ဟာထက်တရမယ်ဆိုရင်မစားတော့ဘူးကောင်မင်းနေပါသေးတော့ဟဲ့ကောင်ထက်မတည်လို့မရဘူးလေကွာဒီကောင်တော့လည်းထက်ပြီးတည်ရမှာပဲလေအော်ဟုတ်သားပဲဒါဆိုလည်းတည်ပြဘာရင်ချက်လဲကောင်မင်းငရန်စီပြန်ချက်တယ်ကွာဟာစောစောကပြောရင်မမူပါဘူးဗျာနှစ်ပတ်ကလောက်စားမယ်ဗျာခမင်းသားများများတည်ပြီးတော့ငါကဟန်ဆောင်လာတဲ့မူလာတွေမကြိုက်ဘူးကွာစားရရှိရင်လည်းအာမနာနဲ့စားမှကြိုက်တာကျွန်တော်သိပါတယ်ကိုမောင်မြင့်ရဲ့။ဟိုကောင်ကြီးတွေကအရင်ကောင်တွေပဲလားကိုမောင်မြင့်။တန်းမောင်ကကြီးတွေကအရင်ကောင်တွေ။ကြီးထားတဲ့ဇိန်းကတော့ဝယ်ထားတာမကြသေးဘူးကွာ။ဇိန်းဆိုတာကတော့အောက်ခံအနက်ရောင်မွေးမှာလေဆံမွေး၊ခါဆံမွေးနဲ့တောင်မှန်အမွေးတွေကအစင်းဝပါအမွေးများရှိပါလိမ့်။ဟုတ်လား။ခုတ်လိုက်ရပြီလား။ကျင့်တော့ကွာ။ပွဲတွေရောမရှိဘူးလားကိုမောင်မြင့်။မိုးရင်းကြီးဘယ်ကပွဲရှိမှလဲကွာအညာမှာသွားတိုက်မှာပဲလှုပ်ဖြစ်မှာနေဦးကွာထမင်းတို့တယ်လာအောင်မယ်လောက်လောက်ကိုမမင်းကျွန်တော်ဘာကူပေးရမလဲရတယ်ထမင်းဥပဒေတည်ရမှာအဲ့ဒီတော့ ਨੇ ထမင်းစားတော့ပြီးကိုစော်လင်ပြန်သွားတဲ့ခါအောင်ကျန်တယောက်ငူငယ်ငယ်နဲ့ကြံခဲ့ပါတော့တယ်တဲဘဝမှာထိုင်ပြီးတော့အဝေးကိုကြည့်နေပေမဲ့မြဝန်းထဲမှာတော့တသက်မာရဲ့ပုံရိပ်တွေကိုသာမြင်နေပါတယ်ဟဲ့ကောင်လေးဗျာဒီကိုခဏလာစမ်းပါဦးဟုတ်ကဲ့ကောင်းရင်ဘက်မှာပလက်ကလထိုင်နဲ့ထိုင်နေတဲ့ကိုမောင်မြင့်ကလှမ်းပြီးခေါ်လိုက်တာကြောင့်တဲဘောဘောမှာထိုင်နေရကနေထပြီးကိုမောင်မြင့်စီကိုတော်လိုက်ပါတယ်ကိုမောင်မြင့်ရှိကိုရောက်တဲ့အခါတေယုတ်တေနဲ့လက်ပိုက်ပြီးတော့ရက်နေပါတယ်ငငယ်ရဲနဲ့မရဲတဲ့ကောင်ကဒီလိုတော့လည်းဘယ်ဆိုးလို့လဲလူကြီးသူမကိုရုတ်တရားမှသိတာပဲကိုမောင်မြင့်ကစိတ်ပေါ်လေးကိုပြောက်ွက်တဲ့ထည့်ပြီးအောင်ချိုင်ကိုစူးစူးဆိုက်ဆိုက်ကြည့်နေပါတယ်ထောင်ကြမှာမကြောက်ဘူးလားကောင်မကြောက်ပါဘူးဟေးအောင်ကျန်ရဲ့အဖြေစကားကိုကြားလိုက်တဲ့အခါကိုမောင်မြင့်ပါးစပ်အဟောင်းသားဖြစ်ပြီးပလက်ကလထိုင်ပေါ်ကြောင်းမိထိုင်နေရကနေချက်ချင်းထထိုင်ပြီးလိုက်သွားပါတယ်ဘလို့ကွာထောင်ကြမှာတော့မကြောက်ဘူးဆိုတော့မင်းကတော်တော်မိုက်တဲ့ကောင်ပါလားဘာဖြစ်လို့တက်ရတာလဲတက်မာရဲ့လက်ကိုကင်လို့ကျွန်တော်ကမကင်ဘူးပြောတာကိုသူကကျွန်တော်ကိုရမ်းရှာတယ်လက်ညှိုးထိုးပြီးချင်းချောက်တယ်တမကအဲ့ဒီလမ်းကနေကြောင်းတက်နေရတာတမကိုထပ်ပြီးနှောက်ချမှဆိုလို့တက်လိုက်တာမင်းအသက်ဘယ်နှစ်နဲ့လဲ15နှစ်မင်းကကလေးပဲရှိသေးတယ်ကောင်သူများတွေလိုထော်ထော်ကြမ်းကြမ်းလည်းမဟုတ်ဘူးမင်းတက်လိုက်တဲ့ကောင်ကလူမိုက်လို့ကိုရီးရေးထားတယ်ဟုတ်လားဟုတ်တယ်ဘလို့တက်လိုက်တာလဲငါသိချင်လို့ပြောပြစမ်းမအောင်သူ့နောက်ကနေလိုက်သွားပြီးတော့သူ့တတိမထားမိခင်မှာ
နောက်ကနေသပင်ကိုစောင့်ဆွဲလိုက်တယ်။ကောင်းမော်သွားပြီးနောက်ပြန်လန်းသွားတော့မှလေပင်ကိုပရိဒါနဲ့လှိလိုက်တာ။ဟေးအတော်လာတဲ့ကောင်ပါလား။ကိုတိကတော့ငါ့ကိုမဝေးခပိုက်ပိုက်ခိုင်းလိုက်ပြီ။အောင်ကြိုင်ဟုတ်ကဲ့ဦးလေးငါအကြောင်းဘယ်လောက်သိလဲ။မသိပါဘူးဦးလေးကိုတိပြောမပြဘူးလား။ဦးလေးကသူ့မှာညင်းရှိတာမပြောပါဘူး။ဒီပြင်းနဲ့ငါကြောင့်သိလာမှာပါ။လောလောဆယ်တော့ငါနဲ့အတူနေ။ငါခိုင်းတာလို့မင်းကိုတင်ပေးစရာရှိတာတင်ပေးမယ်။လူမိုက်စစ်စစ်တွေကသူ့တစ်ပါးပေါ်မှာနိုင်မချင်းကြဘူးကွာ။မွေးဝေးတွေလိုပဲ။သူတို့ကိုထိလာပြီဆိုရင်ရိတ်တော့မတွတ်ဘူး။မင်းကငါသဘောကျတယ်။ဒါပေမဲ့လူတက်ဖူးတိုင်းထောင်ကျဖူးတိုင်းလူမိုက်မဟုတ်ဘူးဆိုတာသဘောပေါက်တာ။ငါတို့တားဖာညီကိုတွေအားလုံးကညူးနေရုံနဲ့မိုက်ကြတာကွာငါတို့ပဲဥမောင်ရွှေကိုတိလာအဖဥမောင်ရွှေကိုတိပါတယ်လှုပ်ဆမ်းမောင်ဘယ်မှာတိတာလဲကျွန်တော်ငယ်ငယ်တုန်းကအဖဥမောင်ရွှေကအဖေရဲ့ရဲစခန်းမှာဖမ်းခံရတာပါဟေးမင်းကရဲရဲသားလားဟုတ်ကဲ့ဆက်ပြောဆမ်းမောင်အဖဥမောင်ရွှေကကျွန်တော်ကိုလူမိုက်တွေကြောင့်ပုံမြင်ပြောလို့ပြောပြခဲ့ပါတယ်အဖဥမောင်ရွှေထောင်ကျသွားတော့ပြန်မတွေ့တော့ဘူးငါဖေကရပ်ဖို့မှုနဲ့ထောက်ချသွားတာထောင်ထဲမှာလူတက်မှုထပ်ဖြစ်လို့ထောင်ထက်ချသွားတယ်ကိုတိမပြောဘူးလားမပြောပါဘူးငါဖေမိုက်တာကငါတို့ထက်ပိုပြီးမိုက်တယ်ကွာဒါပေမဲ့ရန်ကားတဲ့လူမိုက်မျိုးမဟုတ်ဘူးငါတို့ညီကိုလည်းတူတူပဲငါဖေလူတက်မှုကျွလို့မိထောင်ချတာကငါ့အမယောက်ျားသူ့သမက်ကိုတတ်မိလို့ထောင်နှစ်ချီချဘူးတဲ့သူကထောင်ပါရေဝနေပြီကွာတော်ယုံတန်းစီလောက်ကိုလူလို့မထင်တော့တာတန်းစီလူဘာဘာလို့တက်မိလိုက်တာအမှုထပ်ပြီးတိုးသွားတာပေါ့ကွာအဖေလဲထောင်ထဲမှာပဲတိတ်မယ်ထင်နေငါလဲထောင်ဝင်စားတော့မတွေ့နိုင်ဘူးကိုတိရောလဲသူ့လိုနဲ့သူဆိုတော့ဖယ်သွားနိုင်မှာလဲမှတ်ထားကွာပြေးလို့လွတ်မယ်ထင်ရင်လွတ်အောင်သာပြေးနားလေလားဟုတ်ကဲ့ဦးလေးဒါနဲ့နေစမ်းမအောင်ရဲဆိုတဲ့မင်းဖေကဘယ်ရောက်နေရလဲအဖေဘယ်ရောက်နေလဲဆိုတော့ကျွန်တော်မသိဘူးအဖေနဲ့လဲမတွေ့တော့ဘူးဟေးဘလို့ပြရတာလဲအမေကဖောက်ပြန်လို့အဖေကအရက်တော့တယ်အလုပ်ပြုတ်သွားတော့နေစရာလည်းမရှိတော့ဘူးအဖေကနေတိုင်းအရက်တော့တယ်ကျွန်တော်တို့တွေစိုက်ကားကြီးမှာပဲအိပ်ရတယ်အဖေနဲ့မနေကျွန်တော်လို့ဦးလေးစီကိုကျွန်တော်သွားခဲ့တာအေးပေါ့ကွာတရဝါတစ်ခုကန်တစ်ခုပေါ့ကဲကဲမင်းလည်းနားကျင်နာငါတို့တမီးလောင်မေးလိုက်အောင်မယ်ဟုတ်ကဲ့အဲ့ဒီလိုနဲ့ညနေစောင်း၄နာရီလောက်မှာကမ္ဘာနဲ့နိုးလာတော့ကျန်တိုင်နေတဲ့အောင်ချိုင်ကိုမြင်ပြီးတော့တန်တော်ဖြစ်သွားခဲ့ပါတယ်။ဟဲ့ကောင်ဘာလုပ်နေရလဲ။ကျန်တိုင်နေတာပါဦးလေး။ချက်ချင်းတွေနဲ့ရှုံနေပိနေလို့ပါ။ဘာဖြစ်လို့တိုက်ရတာလဲကွာအဲကောင်ရ။ခဏနေပြန်ပြီးညစ်ပတ်မှာပဲ။ပင်မနာပဲရှိမှာပေါ့။ဦးလေးချွေးရကိုအလကားထိုင်ပြီးမစားချင်လို့ပါ။ဦးလေးဦးထေးဝင်းစီမှာလည်းအလုပ်ကူလုပ်ပေးပါတယ်။ဟာတယ်လာတဲ့ကောင်ပါလား။ကောင်းပြီလေနောက်နေ့ကျရင်ငါနဲ့လိုက်ပြီးတော့ဘလို့လို့ပေါ့ကွာဟုတ်ကဲ့ဦးလေးကိုမောင်မင်းတော့ဖွဲ့မိဖို့ဆောင်ကိုဝင်သွားတဲ့ခါဥက္ကပကံနေစိတ်ကြောပြီးသူ့နေရာနဲ့သူစီစက်သက်ဖြစ်နေတာကိုမြင်လိုက်ရပြန်တော့ကိုမောင်မင်းရဲ့နှာခမ်းလေးကိုညွတ်သွားခဲ့ပါတော့တယ်တွန်တင်းမြို့ကိုအောင်ချန်ရောက်နေတာသုံးနေဖြစ်ခဲ့ပါပြီကိုမောင်မင်းရဲ့တင် जा ပေးမှုကြောင့်တိုက်ချက်အကြောင်းတွေကိုကောင်းကောင်းနားလည်ခဲ့သလိုနေအောင်ကိုရောက်ခဲ့ပြီးချက်ဝဲပေါင်းများစွာဆင်နွှဲခဲ့တဲ့အတွက်ကျေးကနေနေရမှာသာမကအသက်ရွယ်ငယ်ငယ်နဲ့ကျက်လောကမှာနိုင်မယ့်တနေရာရလာခဲ့ပါတယ်ကျက်ကင်ဆရာအဖြစ်နဲ့ဝင်ငွေလက်ထိုင်းလျောက်ရခဲ့ပါတယ်သူရတဲ့ငွေကြီးကိုဆရာသမားဖြစ်တဲ့ကိုမောင်မြင့်လက်ကိုအကုန်အပ်ပါတယ်ကိုမောင်မြင့်ကလည်းအောင်ချိုင်ပေါ်တန်ရောင်းစဉ်ဖြစ်နေခဲ့ပါပြီကိုမောင်မြင့်ကလူမိုက်ဆိုတဲ့တိုင်လက်ဆံပြောင်းဝင်မဲ့လူသက်တဲ့ထီတော့မလုပ်ပါကိုမောင်မြင့်ဥဆောင်တဲ့ချက်ပွဲဆိုရင်အင်မတန်စီပြီးစီကံရှိကြပါတယ်ကိုမောင်မြင့်ကတပည့်လည်းမဝေးပါဒါပေမဲ့အောင်ချိုင်ရဲ့လက်ဆောက်ကိုတော့အကျွမ်းမယုံကြည်ပြီးတားတယောက်ဖြစ်သတ်မှတ်ခဲ့ပါလေ။အဲ့ဒီနေ့မှာလှုပ်တဲ့ပွဲကတော့လောင်းကြီးကြီးပါလေ။ကိုမောင်မြင့်နဲ့အောင်ချိုင်တို့ရဲ့ရေကြီးကအသာစီးနဲ့ခုတ်ပါလေ။တပတ်ကချက်ကပခုတ်ကူကချက်မို့နေရာဒေသနဲ့လေးထားလွဲသွားတာကြောင့်ရှုံးနေသွားခဲ့တာပါ။လောင်းကြီးကလည်းကိုမောင်မြင့်ဘက်မှာအားသာနေတော့တခြားတစ်ဖက်မှာအောင်သေးအောင်သက်ဖြစ်ပေါ်ရပါလေ။ကိုမောင်မြင့်ရေကြီးကြောင့်နှလုံးတစ်ဖက်ကန်းသောရှာတဲ့တိုက်ချက်ကြီးကိုဝိုင်းထဲကထုတ်ပြီးလေလင်ချိုးလိုက်တဲ့အချိန်မှာအောင်ချိုင်ကအဲ့ဒီချက်သမားကိုပြေးခံပြီးတော့လေမျိုးကိုညှက်ထားပါတယ်။
ကျောင်းပိုင်းကလူတွေဆွဲဝေမဲ့အောင်ကျိုင်ကတော့ကျက်သမားရဲ့လက်စလုပ်ကိုအင်အားရှိသမျှဖြစ်နေထားပါတယ်ကျက်သမားဘက်ကလူတွေကအောင်ကျိုင်ကိုထိုးချိတ်ကန်ကြောက်ကြပေမဲ့လက်စလုပ်ကိုဖြစ်နေထားတဲ့လက်ကတော့ရှော့မသွားပါအဲ့ဒီအချိန်မှာကိုမောင်မြင့်ကဝိုင်းကိုအချိန်ပြီးထိလိုက်နေပါတယ်မထိငယ်ရင်လက်ကျက်သမားသေပါတော့မယ်ပါဇက်ကချွဲရကြပြီးပြူးကျင်နေတဲ့မျက်လုံးမှာတွေးနေအောင်တန်းနေပါပြီမင်းဘာဖြစ်လို့လောက်ရတာလဲအောင်ကျိုင်မင်းလို့လို့ပွဲပြက်ကုန်ပြီသူ့ချက်ကိုသူ့ဘာသူဘာလို့လို့မင်းနဲ့ဆိုင်လားဦးလေကျက်သမားနဲ့ကျက်ဆိုတာတားဖာမိတ်ဆွေတွေရှုံးနေလဲရှုံးမှာပေါ့နိုင်တော့ကတော့ရင်ကော့ပြီးကျက်ချပေးသေးမှစားတယ်ဗျာမျက်လုံးကန်းလို့သုံးရတာနဲ့လဲလိန်ချိုးတယ်ဆိုတာမကြိုက်ဘူးဗျာအဲ့ဒါကြောင့်သူလည်းဘလို့ခံစားရမယ်ဆိုတာသိစေချင်လို့လက်မျိုးကိုညှက်ထားတာမင်းကတော့ကွာနေရာဆုံးဒေသဆုံးကိုရောက်ခဲ့ပေမဲ့ကိုထွေးဝဲစီကိုတော့မရောက်ဖြစ်ခဲ့ပါကိုမောင်မြင့်ကလည်းတောက်ကင်မပြုတ်ခဲ့ပါကျပွဲလောကမှာဆရာကြီးတွေလည်းဖြစ်နိုင်ငံကျော်တွေလည်းဖြစ်ကြတယ်နိုင်ငံကျော်ဆိုင်းဆရာကြီးနဲ့နိုင်ငံကျော်မင်းသားကြီးတွေရဲ့ကျပွဲတွေလုပ်တဲ့နေရာကပွဲကြီးပွဲကောင်းဖြစ်သလိုတောင်ကြီးများတဲ့ပွဲတွေဖြစ်တဲ့အတိုင်းမြောက်ကလန်နဲ့နီးစပ်နေတဲ့အတွက်ကိုမောင်မြင့်တယောက်ပဲတော့မှမသွားပါအောင်ကျိုင်ကိုလည်းတားတယောက်လိုချစ်ခင်သလိုအောင်ကျိုင်ကလည်းကိုမောင်မြင့်ကိုဖောက်ခင်နေရာမှာအစားထိုးပြီးချစ်ခဲ့ပါတယ်အသက်18နှစ်ရှိနေပေမဲ့ခန္ဓာကိုယ်ကထောချိုင်းစုဖြိုးမလာပဲပင်ပင်ထွက်တယ်မို့အောင်ကျိုင်ကိုချက်စရာဖိုးပင်လို့ခေါ်ကြပါတယ်အဲ့ဒီနာမည်ကိုတော့အောင်ချိုင်သဘောချဆုံးပါမပင်ဆိုတဲ့နာမည်ကမူဆာခေါ်ကလဒိန်ပေးခဲ့တဲ့နာမည်ပါအဲ့ဒီလိုနဲ့အရွယ်ရောက်လာပြီးလူကြီးလည်လာခဲ့ပြီဖြစ်တဲ့အောင်ချိုင်ကိုကိုမောင်မြင့်ကနားလည်ပေးပါတယ်လူသက်မှုကလည်းတုံ့နေကြခဲ့ပြီမို့ရန်ကုန်သွားချင်းကသွားနိုင်ပေမဲ့မြောက်ကလာဘက်ကိုရောင်းလို့တော့ချေဦးမလဲဖို့တတိပေးထားပါတယ်ဖခင်လိုချေရတာရဲ့ဆရာလိုလေးစားရတာရဲ့ကြောင့်ကိုမောင်မြင့်မပါပဲနဲ့ရန်ကုန်ကိုချေမချခဲ့ပါကံတရားဆိုတာကအလွန်ကိုစမ်းကြပါလေ။တရားမှာတော့ရန်ကုန်ကိုတယောက်တည်းခြေချဖို့ဖြစ်လာခဲ့ရသလိုဘဝတစ်စချိုပြောင်းလဲသွားဖို့ဖန်လာခဲ့ပါတော့တယ်။အောင်ကျိုင်။ဗျာဦးလေ။ရန်ကုန်ကိုမင်းတယောက်တည်းသွားမလား။ကိုမောင်ရဲ့မေးတဲ့စကားကိုကြားလိုက်တဲ့အချိန်မှာအောင်ကျိုင်ရင်နဲ့ဘဟုစီကြီးမိတယ်လို့တင်းကနေလိုက်ပြီးတုန်ခါသွားပါတော့တယ်။ဒါပေမဲ့ကြီးကြီးနှကောင်ကိုချွတ်စီထုတ်ပေးနေခြင်းကဟန်မပြတ်အသာငြိမ်နေခြင်းနဲ့ကိုမောင်မင်းပြောလာမယ့်စကားကိုနားဆွနေပါလေ။ငါပြောတာကြားလားအောင်ကျိုင်ဘာလဲဦးလေကျွန်တော်မကြားလိုက်ဘူးရန်ကုန်ကိုမင်းတော်တွေတောလို့ရမလားတောလာလားတောလို့ရပါတယ်ဦးလေးကဘာဖြစ်လို့မလိုက်တာလဲငါဟိုကောင်မကိစ္စရှင်းရအောင်မယ်ဦးလေးကမိမကိစ္စတွေမရှုပ်ပါနဲ့ဗျာသူ့ကိုယူရမယ်ဆိုရင်ဘယ်လိုလုပ်မလဲမဖြစ်မနေယူရမယ်ဆိုရင်တော့လည်းယူလိုက်တာပေါ့ကွာအဲ့တော့ဆိုရင်ကျွန်တော်ပုံပြောတော့မယ်။ဟေ့ကောင်။ယူပြီးရင်ခဏနေကွဲမှာကွာ။ငါကမိမတရားကိုကြာကြာမပေါင်းဘူး။ဦးလီယာ၊သူမဲသားသမီးကို။ငါကအခုလိုပြောရတာမင်းတရားပဲရှိတယ်ကောင်။ကျွန်တော်ကအဖေလိုသဘောထားပြီးတော့ဦးလီကိုပြောတာပါ။တိုင်မင်းတရားဆိုလို့ကျွန်တော်နေအောင်ထဲပဲရှိတာလေ။အောင်ကျိုင်ပြောလိုက်တဲ့စကားကကိုမောင်မြင့်ရဲ့နှလုံးသားကိုစုပ်ကိုင်တော်နိုင်ခဲ့ပါတယ်။မပြောတော့တိတ်ချနားထောင်ဟုတ်ကဲ့တော့ဘုံဝဆုကခင်းသိန်းစီကိုသွားခင်းသိန်းကိုမင်းသိပါလေဟုတ်ကဲ့သိပါလေဦးလေးငါလေးစားရေးပေးလိုက်မယ်ငါစီကတိုက်ချက်တကောင်ဝယ်သွားတာနှစ်ပေါက်တော့မယ်အခုဒီပတ်စံမပေးသေးဘူးကျွန်တော်သိတယ်လေပခုတ်ကူကဖြာကြီးကိုယူသွားတာမလားဘာဖြစ်လို့ပေးလိုက်တာလဲဦးလေးယာအဲ့ဒီဖြာကြီးကတန်လင်းကဥမြင့်ရေးမှားထားတာမလားဟုတ်တယ်အဲ့ဒီကောင်ကိုတန်လင်းကကိုမြင့်အေးတို့မှာပေးထားတာခင်သိန်းကသူ့စီကဖောင်းကြီးနဲ့ပွဲတည်ကြည့်နေဆိုလို့ခဏပေးလိုက်တာသုံးလေးရက်နေတော့သူ့ဝယ်မယ်ဆိုပြီးတော့သူ့လူတယောက်လှုပ်ပြီးပြောခိုင်းနေအခုဒီပတ်စံတော့မပေးသေးဘူးဖြာကြီးကခုလက်တင်တော့မရှိသေးတဲ့ဦးလေးဟာကျွန်တော်လည်းမပြောတော့လို့ဘူးမပြောတာအောင်ကျိုင်ဟုတ်ကဲ့ဦးလေးသတိထားပါအဲ့ဒီနေရာကလူမိုက်ပေါ်တယ်ဟုတ်ကဲ့ကျွန်တော်တမန်ယူသွားမယ်ဦးလေးငါပြောတာကိုနားထောင်လားဟုတ်ကဲ့ခင်သိန်းကိုချူတော်လာပဲပြောပါခင်သိန်းကနာမည်ကြီးလူမိုက်အဲ့ဒီနေရာကသူ့အပိုင်တပည့်တွေပေါ်တယ်ဟုတ်ကဲ့မင်းလုံနိုင်ပါမလားလုံနိုင်ပါလေမင်းကိုခိုင်းရမှာခိုင်းရတယ်စိတ်မချဘူးကွာကျွန်တော်ကိုစိတ်မချရင်မခိုင်းပါနဲ့ဦးလေးဟေးဟဲ့ကောင်မင်းကိုစိတ်မချဘူးဆိုတာရန်ဖြစ်ပြီးတော့တက်ကုန်ကြမှာစိုးလို့ကွာ
မဖြစ်เสียပါဘူးဦးလေးအေးကွာဒါဆိုလဲနောက်ပြန်မနက်စောသွားတော့ကွာဟုတ်ကဲ့ဦးလေးရန်ကုန်ကိုတရားထဲသွားရမယ်ဆိုတော့အသက်16နှစ်ကျော်ရုံမရှိသေးတဲ့လူငယ်လေးတရားအတွက်အဖော်မပါပဲစွန်သွားရမယ်ခရီးလေးတစ်ခုပေါ့အောင်ကြိုင်ဟုတ်ကဲ့ဦးလေးကိုတိတို့စီကိုမတော်ပါနဲ့ငါ့ကိုခရီးပေးပါဟုတ်ကဲ့မင်းကငါရုံမယ်ခင်သိမ့်တဲ့စကားပြောရင်စင်စင်ချင်းပြောနော်ဟုတ်ကဲ့ဦးလေးတက်တယ်ကိုဦးလေးကြည့်ထားပေးအေးပါကွာတစ်ခုထပ်ပြောမယ်ဟုတ်ကဲ့ဦးလေးမင်းဘယ်မှနေလဲဆိုတာဘယ်သူကမှမပြောမိစင်းနဲ့အရာမတောင်းနဲ့မူးရင်ကြွက်ခုပေါ်တတ်တယ်ဟုတ်ပြီလားဟုတ်ကဲ့ဦးလေးမနေ့ပြန်မပေးနိုင်ရင်ဘယ်လိုလုပ်ရမလဲဘာကိုလဲအောင်ကြိုင်ကိုခင်သိန်းကမနေ့ပြန်အဆင်မပြေလို့မပေးနိုင်ရင်ပြန်လာခဲ့ရမလားဒီလိုလောက်ကွာပြန်လိုက်တော့လိုက်နဲ့အလို့ရှုပ်တယ်သုံးလေးရက်တွင်ပတ်ဆိုင်ရှာပေးဖို့ပြောပြီးတမိုင်းပူတော်ရုံလန်းကမျိုးမြင့်အောင်စီမှာခဏတဲနေလိုက်ငါစာရေးပေးလိုက်မယ်ဖြစ်ပါမလားဦးလေးဘာဖြစ်လို့မဖြစ်ရမှာလဲမင်းနဲ့လည်းခင်နေတာပဲဟာဟုတ်ကဲ့ဦးလေးမြောက်ကလာဘက်ကိုရောင်းလို့တော့ချေဦးမလဲပါနဲ့ဆိတ်ကြပါဦးလေးရန်ကုန်စိတ်ကန်းကိုရောက်တဲ့အခါရင်းနှောင်းကနဲ့မတူပဲအောင်ချင်ရဲ့စိတ်ကလန်းဆန်းတက်ကြွနေပါလေ။အုံချုံမှုဘဝကနေခေတ္တလုံခဲ့တဲ့အချိန်လေးကအောင်ချင်တို့တမိုးအရှိဆုံးပါ။ရန်ကုန်ကိုရောက်တော့မနက်9နာရီကျော်ပါပြီ။မနက်ရုတ်တက်ချိန်မှတောဘုံကိုသွားတဲ့ဘတ်စကားကခီးသည်နေပါလေ။ဒါပေမဲ့ထိုင်ကုန်ကလူဖြစ်နေပါလေ။ထိုင်စရာနေရာရှာရင်းနဲ့ဒုတိယခုံတိုင်းရဲ့ပတင်းမောင်သားမှထိုင်နေတဲ့သူကိုသတိထားမိသွားခဲ့ပါလေ။အသားမဲမဲမြေလုံးတစ်ဖက်ဆွေးနေတဲ့အိန္ဒိယနယ်ပါအလွတ်သားရဲ့မျက်နှာကိုရင်းရင်းနှီးနှီးမြင်ပူးနေတာကြောင့်မကြာခဏချင်မိပါလေ။သူကလည်းအောင်ကျိုင်ကိုမကြာခဏချင်ပြီးမျက်နှာလွှဲသွားပါလေ။သူကမူဆာဆိုတာဟုတ်မဟုတ်မသိကြပါပဲ။လွန်ခဲ့တဲ့3နှစ်ကျော်ကတင်းတင်းတွေ့ဘူးတဲ့မူဆာဆိုတာအောင်ကျိုင်ရဲ့စိတ်ထဲကသိနေပါလေ။3နှစ်နေတည်းမှာပြောင်းလဲသွားတာဆိုလို့ရှည်လျားတဲ့မုတ်စိတ်တွေပါပဲ။အောင်ကျိုင်မနေနိုင်တော့ပါ။ဒုတိယခုံနားနာကိုကတ်သွားပြီးတော့မေးလိုက်ပါလေ။ဦးမူစာကျွန်တော်ငပိန်လေဟာငပိန်မူစာထိုင်နေရကနေရုတ်တရက်ထပြီးအောင်ချိုင်လက်ကိုဆက်ထားတာကြောင့်မူစာရဲ့ဘေးမှာထိုင်နေတဲ့အမျိုးသမီးကြီးကလည်းအနေခက်ပြီးဆီဆိုးသွားပါလေကတော့တော့ဦးမူစာဘယ်သွားမလို့လဲငါမမေးနဲ့မင်းကရောကျွန်တော်လည်းမမေးနဲ့လေခွေးမသားလေးရှေ့မှတိုင်မှာဆင်းရမယ်ရဲတော်ရင်စကားပြောရအောင်ဟုတ်ကဲ့ဦးမူစာကျွန်တော်ကတော့ရဲမတော်ဘူးနော်မတော်လို့တော့မရဘူးကွာကျွန်တော်အမိစားမယ်လေဗျာပြီးရောကွာငါတို့ရှေ့မှတိုင်မှာဆင်းရမယ်အရင်တော့မူစာကတပတ်ထိုင်ကောင်ကလူတရားကိုနည်းနည်းမြေလည်းကဲပြလိုက်တာအောင်ချိုင်မြင်လိုက်ပါလေမင်းတို့တော့လည်းကွင်ပြတ်သွားတယ်ငပိန်ရာဘာကွင်လဲဦးမူစာငါဖေးမှထိုင်နေတဲ့မိမကြီးကိုနိုင်နေတာမင်းတို့တော့လည်းအလုပ်ပြတ်သွားပြီကျွန်တော်လည်းဦးမူစာနဲ့တူလို့ကြည့်နေတာမခေါ်ပဲနေမလို့ပဲအလုပ်ပြသွားတာတောင်းမှန်ပါလေဗျာရပါတယ်ကွာငါလည်းမင်းနဲ့တူပါတယ်လို့ကြည့်နေတာအခုဘယ်မှာနေလဲအိမ်မှာပဲဟဲ့ကောင်ငါမေးတာအမှန်တိုင်းပြောလေအမှန်တိုင်းပြောနေရလေမင်းနဲ့တော့ကွာမင်းမထွေးစီရောရောက်သေးလားဟင်းအဲ့နဲ့မင်းကအခုဘယ်မှာနေတာလဲအိမ်မှာပါဆိုဗျာဟဲ့ကောင်မင်းမလို့သိခံနေတာနော်ဦးမူစာကလည်းဗျာမင်းပြမနေရဆိုတာပြောကိုသေးစီမနေ့ပြန်သွားမှာမင်းမလိုက်ခဲ့ဟာကျွန်တော်လိုက်လို့မဖြစ်ဘူးဗျာမင်းဘာဖြစ်နေတာလဲကိုထင်းနဲ့ပြဿနာဖြစ်ထားလို့လားမဖြစ်ပါဘူးကျွန်တော်အလုပ်ကိစ္စတွေရှိနေလို့ပါနောက်မှတော့လိုက်ပါမယ်မင်းဘယ်ရောက်နေတာလဲငပိအခုဘယ်မှာနေလဲကိုထေးကိုမေးတော့လေဘာမှမပြောဘူးမင်းတို့နေရာပြဿနာဖြစ်သားကြတယ်ထင်တယ်မဖြစ်ပါဘူးဟုတ်လို့လားငပိကိုထေးကိုမေးတော့လေမင်းကြောင့်သူ့ကိုမမေးနဲ့လို့ပြောတယ်အေးရခွက်ကိုအငမ်းမရမော့နေတဲ့မူစာကိုဘလို့ရှင်းလိုက်ရမယ်ဆိုတာအောင်ကျင်စဉ်းစားနေတယ်မှာပဲအော်လေးဆိုသူထံကစကားသံထွက်လာပါလေဒီကောင်ကဘာသူလဲကလတ်တိန်ကိုထေးဝင်ရမွေးစားသားဘာဖြစ်လို့လဲအော်လေးဘာမှမဖြစ်ပါဘူးခုနကလောပိခဏနေမှာပြတ်တော့လို့ဟဲ့ကောင်အော်လေးအစပ်ပိတ်တာအောင်ကြိုင်ဗျာ
ရင်းနေတော့ကွာ။အာကျွန်တော်ရဲမတော့တယ်ဘူး။လို့ပါနဲ့။ဟဲ့ကောင်နည်းနည်းပဲတော့ဒုက္ခပဲကွာ။မတော့ဘူးဗျာ။အောင်ချိန်ကမာထန်နဲ့လေတန်နဲ့ပြောပြီးတော့ကျော်ရီထားပြီးရက်လိုက်တာကြောင့်မူဆာနဲ့အော်လေးဆိုသူကမကရဲဆိုင်ကဝိုင်းဖွဲ့တောက်စားနေသူတွေပါအထိတ်တလန့်ဖြစ်ကုန်ကြပါလေ။ဧဝကွာမတော့ရင်လည်းထိုင်နေပါ။မင်းကိုပြောစရာရှိတယ်။ဘာလဲအုံမူဆာ။ကိုထေးရဲ့တမီလင်းတော့လဲသွားတာမင်းမသိသေးဘူးထင်တယ်။ကြာ။မူဆာပြောလိုက်တဲ့စကားကအောင်ကျရဲ့နှလုံးသားကိုအဆက်စီမောင်မောင်ချွေစေခဲ့ပါပြီ။ဦးမူစာတကယ်လားဟဲ့ကောင်ငါကညာရမှာလားမင်းမထွေးစီကိုပြေးရတဲ့တပတ်ကရောက်တယ်အဲ့ဒီတော့မှငါလည်းသိခဲ့ရတာတက်မှာအင်းအောင်ကြောက်တာတကယ်လားငါပေမင်းကငါပြောတာမယုံလို့လားမယုံဦးမူစာအေးမယုံရင်မင်းမထွေးစီကိုတွားကြည့်ဟဲ့ကောင်ဗျာငါပြောတာမယုံရင်တွားကြည့်မင်းကဘာဖြစ်နေတာလဲမင်းနဲ့ကိုထွေးရဲ့သမီးဘလို့ပတ်တယ်လို့လဲပတ်တော့မပတ်သက်ပါဘူးမပတ်တယ်ဘာဖြစ်နေတာလဲသူ့ဟာသူလင်းတော့လိုက်တာလိုက်ပါစေပေါ့ကွာဘာမှမပတ်သက်ပါဘူးဘယ်တော့ကအိမ်တော်ကြတော့တာလဲကြာပြီကွာရှစ်လောက်လောက်ရှိပြီလို့ပြောတာပဲဗျာဟောလေမင်းကကိုထရဲ့သမီးကိုကြိုက်နေလို့လားဟုတ်ကဲ့မင်းကတော့တကယ်ကောင်းပဲကွာမပေးမင်းပြတော့လာရှိလေကျွန်တော်ဒေါ်ဘုံဝဆုကိုသွားမလို့မပိဒေါ်ဘုံကငါ့အပိုင်းငါ့စီမှာအိပ်ပြီးတော့မနေ့ကျရင်ကိုသေးစီကိုသွားကြမယ်ကျွန်တော်အခုသိချင်တယ်ဘာသိချင်တာလဲတမကသူ့ရေးသားနဲ့လိုက်ပြီးတာလားဟိုကောင်ကအတင်းခိုးပြီးတာလားအဲ့တော့ငါမသိဘူးကွာကိုထိတ်ရဲ့သမီးလင်းတော့လည်းသွားတာရှစ်လောက်လောက်ရှိပြီဆိုတာပဲသိတယ်တောက်တစ်ချက်ကိုကပ်ပြင်းပြင်းခောက်လို့အတီးကိုကြည့်ကြပါအောင်ဆုပ်ထားပြီးအံကိုတင်းတင်းချိန်ထားတဲ့အောင်းချိုင်ကိုကြည့်လို့အော်လေးဆိုသူကမချီပြောနိုင်ပြောမနေသေးပါလေဟဲ့ကောင်ကလတိန်ပြောတဲ့ကောင်မလေးကမင်းကြီးသားလားမဟုတ်ဘူးဟောရင်မင်းကဘာဖြစ်နေတာလဲသူ့ကိုချစ်လို့တမကိုချစ်လို့ဟမ်ကလတိန်ဘာလို့လဲကွာမပိမင်းဆိတ်လျှောက်လိုက်တော့သူကြိုက်တဲ့သူနဲ့လဲတော့ပြီပဲကွာ။ဥမ္မစာကျွန်တော်ကိုနောက်နေတာတော့မဟုတ်ပါဘူးနော်။မင်းကိုနောက်เสียလား။ဒီညာငါ့ရင်မှာလိုက်။မနေ့ကကိုသေးစီကိုတွားကြမယ်။ကျွန်တော်တဲမဲ့နေရာရှိပါတယ်ဥမ္မစာ။မင်းကလည်းကွာ။ချောတော့ငါ့ရင်မှာတဲ။ဟဲ့ကောင်အောင်ကြိုက်။တဲမော်ကိုတက်လိုက်တယ်ဆိုရင်ပဲဝါဖလက်ကလတဲမော်မှာထိုင်နေတဲ့ကိုသေးဝင်းစီကတန်တောင်းနဲ့ခေါ်လိုက်တန်ကိုကြောက်လိုက်ရတော့အောင်းချိုင်ရဲ့ခြေလမ်းတွေတုံငနေဖြစ်သွားပါလေ။မင်းဘာလာလောက်တာလဲ။ဒေါ်သာနဲ့ပြောဆိုနေပေမဲ့ကိုထေးဝင်းရဲ့အတာမှာဂယုဏတန်ရောဆွနေတယ်ဆိုတာအောင်းချိုင်သတိထားလိုက်မိပါလေ။တွေ့ကျင်လို့လာခဲ့တာပါဦးလေ။မင်းကငါဘာပြောထားလဲ။သိပါလေ။သိရင်ဘာဖြစ်လို့လာခဲ့တာလဲဟဲ့ကောင်။မင်းရဲ့အမှုကိုထေးဝင်းကစပြောခြင်းပေမဲ့တဲဝါမှာရနေကြတဲ့မူဆာနဲ့အော်လေးတို့ကိုမြင်ပြီးဆက်မပြောတော့ပါမူဆာကိုထေးနေမကောင်းဘူးလားခြေတော့ကဘာဖြစ်တာလဲမူဆာမေးတဲ့အခါမှာကိုထေးဝင်းကိုအောင်ကျန်သတိထားလိုက်မိပါတယ်ကိုထေးဝင်းရဲ့ညာဘက်ခြေတော့ကရှောင်းကိုင်းပြီးညိုမဲနေပါတယ်နည်းနည်းလှူထားလို့သတိမထားမိပါဦးလေးခြေတော့ကဘာဖြစ်တာလဲအောင်ကျန်ကိုထေးဝင်းအနားကိုအမြန်သွားပြီးတော့ကျွန်တော်ကိုတခြားကြည့်ရင်းနဲ့မေးလိုက်ပေမဲ့ကိုထေးဝင်းကအောင်းချိုင်ကိုပြန်မဖြေပဲမူဆာကိုလမ်းမေးလိုက်ပါလေ။မူဆာဘာကိစ္စရှိလို့လဲ။ကိစ္စရှိမှလာရမှာလားကိုထေးရ။မင်းနဲ့ဒီကောင်နဲ့ဘယ်ကနေဘလို့ချိန်မိသွားကြတာလဲ။မပိန်နဲ့ကျွန်တော်တို့ဘတ်စကားပေါ်မှာတွေ့ကြတာ။မူဆာမင်းတို့ရက်တော့ကြမလား။ဒီနေ့ရတော့မရှိဘူး။ဟာတော့မှာပေါ့ကိုထေး။ကြည်ကြည်ဆိုင်ရေးမူဆာတို့ကိုပြီးတလုံးချပေးလိုက်။ငါကြော်ရှိသေးတယ်မလား။ရှိတယ်။အေးငါကြော်ပါချပေးလိုက်။မင်းတို့တဲပြင်ကကုပြင်မှာစောင့်နေကြ။ကြီးစိန်။နောက်ဘက်ကနေထွက်မလာနဲ့။ဒီကောင်နဲ့ငါစကားပြောလိုက်အောင်မယ်။ဟုတ်ကဲ့ကိုသေး။မူဆာနဲ့အော်လီတို့တဲဘော်ကနေဆင်းသွားတဲ့အခါ
ကိုထေဝင်းကအောင်ချမ်းရဲ့မျက်နှာကိုစူးစူးရဲရဲစိုက်ကြည့်နေပါလေ။ဒီကိုမလာပါနဲ့လို့မင်းကိုပြောထားတာ။ဘာဖြစ်လို့လာရတာလဲအောင်ချမ်း။ဦးလေးကိုတွေ့ချင်လို့ပါ။မင်းရဲ့အမှုကမပိုက်သေးဘူးကွာ။တရားခံကိုရှာနေတော့မယ်။နားလည်လား။ဟုတ်ကဲ့။ရန်ကုန်ကိုလာတာမောင်မြတ်ပါမလားဦးလား။ပါမလားဦးလေး။မောင်မြတ်မပါဘဲနဲ့မင်းကဘာလာလို့လာလဲ။တော့ပုံမှာတိုက်ချက်ဖို့တောင်းဖို့လွတ်လိုက်တာပါဒီကောင်မောင်မင်းကတော့ကွာမလို့တင်တာလှုပ်ပြီငါစီမလာဘူးပြောလိုက်ဘူးလားပြောပါတယ်ဟာမင်းတော်တော်မိုက်လေကောင်းမယ်ပါလေထောင်တမင်းစားကျင်လို့လားမဟုတ်ပါဘူးဦးလေးဒါဆိုဘာဖြစ်လို့ငါစီကိုလာရတာလဲငါကအမှန်တိုင်းပြောစမ်းကွာဦးမှုဆောင်နဲ့တွေ့တော့တမအိမ်တော်ကြာသွားတယ်ဆိုလို့တင်းလာမိတာပါသူကတော့လင်းရတာမင်းနဲ့ဘာဆိုင်နဲ့အောင်ချိုင်ကိုထေဝင်းပြောလိုက်တဲ့စကားကြောင့်အောင်ချိုင်ခဏနေသက်သွားပါလေဦးလေးနဲ့တော့ကိုလည်းတွေ့ကျင်လို့ပါဦးလေးနဲ့တော့ကိုကတော့ပြတာနဲ့ကျွန်တော်ပြန်မမယ်အောင်ချိုင်ရဲ့စကားကြောင့်ကိုထေဝင်းငိုင်းကြသွားပြီးတဲခေါမို့ကိုမော့ကြည့်နေပါလေဦးလေးရဲ့ခြေတော်ကဘာဖြစ်တာလဲငုံဆူးတာစိတ်ကမပြဘူးလားဦးလေးမပြပါဘူးကွာစီကံတော်ဘုပ္ပံလည်းမရှိပါဘူးဖျားအောင်ချိုင်ချက်ချင်းဆိုသလိုအိတ်ကတဲကပတ်စံကိုနှိုက်လိုက်ပြီးတစ်ဆိုင်တန်းဆယ်ရွက်ကိုကိုထေဝင်းလက်ထက်ကိုထည့်ပေးလိုက်ပါတယ်ထိုချင်းကတော့ငွေတရားဆိုတာအလုံးကိုတန်ဖိုးရှိပါတယ်ဒါပါလို့တာလေဟေကောင်ဦးလေးနဲ့တော့ကတော့တာပါမလို့ပြန်ယူသွားမလို့ပါနဲ့ဦးလေးကျွန်တော်ကျေးဇူးဆက်ခြင်းလို့ပါကျေးဇူးဆက်ရအောင်မင်းကဘယ်လောက်ချမ်းသာနေလို့လဲကျွန်တော်ကြက်ကင်ဆရာဖြစ်နေပါပြီဦးလေးကျွန်တော်မှဘာမှသုံးစရာမရှိပါဘူးကိုထေဝင်းကတန်အောင်နဲ့အောင်ချိုင်မျက်နှာကိုတခြားကြည့်နေပါလေမင်းကကြက်ကင်ဆရာတော်ဖြစ်နေပြီလားဟုတ်ပါတယ်ဦးလေးကောင်းပါတယ်ကွာပညာတစ်ခုတက်မြောက်ထားရင်သင်မမကဘူးကွာဟုတ်ကဲ့ဦးလေးဦးလေးနဲ့တော့ကတော့ကျင်ပါတယ်ကတော့ပြေးတာနဲ့ကျွန်တော်ပြန်မှာပါတဘောပဲကွာကြီးကြီးဆေးဒီကိုခဏလောင်းအောင်ကွာမင်းကောင်ကတော့ကျင်လို့တယ်ဟုတ်ကဲ့ဟုတ်ကဲ့လာပြီကိုထေးဝင်းနဲ့မကြီးကြီးဆိုင်ကိုအောင်ချိုင်ကငွေတရားနဲ့ကတော့ပါလေအောင်ချိုင်ကတော့နေတဲ့အချိန်မှာကိုထေးဝင်းနဲ့မကြီးကြီးဆိုင်တို့ရဲ့မျက်လုံးတွေမှာမျက်ရည်ဥတွေကြီးလေးခုန်နေကြပါတယ်အသက်ရှိလို့အနာမဲ့ပါစေဘေးရန်ခတ်သိမ်းငြိမ်းပါစေပြည့်ရစွန်းနဲ့ပြည့်ပါစေတော့ကလေးကိုစုပေးလိုက်အောင်လေမကြီးကြီးဆိုင်ကအောင်ချိုင်ကိုစုပေးဖို့ပြောဆိုပေမဲ့ကိုထေးဝင်းစီကနေစကားသံထွက်မလာတော့ပါကိုထေးကလေးကိုစုပေးလိုက်ပါစို့နင်ပေးပြီပဲကွာအတူတူပဲလို့မှတ်လိုက်ကွာဟုတ်ကဲ့ဦးလေးစီကံသွားအောင်နော်အေးပါကွာနင်ဦးလေးကကောင်းပါတယ်သွားမှာမဟုတ်ဘူးတနည်းတွေကဘယ်သူတော့နေလဲတော်လေငါပဲလောက်ရတာပေါ့အခုကတနည်းရဲ့သိမ့်မထက်တော့တနည်းရဲ့တွေပဲရောင်းနေရတယ်တပ်မယောက်ျားကဘာလုပ်လဲတော်လေးအောင်ချိုင်မေးလိုက်တဲ့မေးခွန်းကြောင့်မကြီးကြီးဆိုင်မျက်နှာပြက်ပြီးကိုထေးဝင်းကိုလက်ကြည့်လိုက်ပါလေကျွန်တော်ကိုပြောပြပါကျွန်တော်လဲဦးလင်းနဲ့အတော်တို့ရဲ့သားတယောက်ပါဟူးကိုထေးဝင်းကတဲမို့ကိုမော့ကြည့်ပြီးလေးဘူးတစ်ချက်မို့ထုတ်လိုက်ပါလေကြီးဆိုင်နေမပြောလိုက်တော့ဟုတ်ကဲ့ကိုထေပြောပြပါတော့တမကိုရန်တက်တဲ့ချိန်အကောင်တကောင်နဲ့ကြိုက်ကြတယ်အဲ့ဒီကောင်ကစိတ်ကြောက်ရှူတယ်ကြောင်းပြေးတယ်ဆယ်တန်းတစ်ခါကျတော့ကြောင်းဆံမတက်တော့ဘူးအဲ့ဒီကောင်ကကြောင်းသာမတက်တာသူ့ကောင်တွေနဲ့ကြောင်းရှိကလက်ဖိဆိုင်မှာအမြဲတော့ပြီးထိုင်နေအဲ့ဒီကောင်တွေကလည်းစိတ်ကြောက်ရှူပေါ်ရှူဘက်တွေပဲဝီလီလီကောင်တွေပေါ့လေလူကသာအသုံးမကျတာမိဘပတ်စံကိုတုံ့ပြန်ပြီးတော့ရှိုးနဲ့စမုံနဲ့ဝတ်စားတော့မင်းလေးတွေကထင်ကြီးကြမှာပေါ့လေဟုတ်ကဲ့တော့မိသက်ကလည်းဘာမှမစုံစမ်းမနဲ့အဲ့ဒီကောင်လည်းချက်ပြီးလိုက်ပြီးတော့တော့တာပဲဟုတ်ကဲ့မိသက်ပြန်မလာလို့စိတ်ပူပြီးချောင်းကိုလည်းသွားခဲ့တော့လေဘုသူကိုမေးရမှမသိဘူးငါတို့ကလည်းသူ့ရဲ့တငယ်ချင်းတွေကိုမသိဘူးတခုခုလောက်ပြီးအသက်ခံရပြီထင်လို့ရှင်နေပူလိုက်ရတာရေလည်းတော့မတိုင်ရဘူးနင်ဦးလေးကတော့လင်းတော့လေတော့တာပဲဖြစ်မယ်လို့ပြောတယ်
ငါအမေဆိုတော့အနည်းကနေရတဲ့သူလေသူမှရေးသားချက်ဆိုတာမသိလို့လင်းတော့လိုက်လိမ့်မယ်လို့ထင်မထားဘူးအင်မတန်ကိုနှုတ်လွန်တဲ့ကောင်မငါတို့မှမအိတ်နိုင်မစားနိုင်အလုပ်ပြအကင်ပြတ်နေနောက်တော့နေဦးလေးစိုးကြီးကိုတော့မိတယ်စိုးကြီးကဘယ်လိုလုပ်သိမှလဲဒါပေမဲ့သူစုံစမ်းပေးတယ်အဲ့ဒီတော့မှပဲလင်းတော့လည်းတော်မှန်သိရတာအော်တလားလောင်းနေတော့ငါတို့စီကိုတက်မှရောက်လာတယ်သူ့ကောင်မှခေါ်လာတယ်သူ့ကောင်ကစကားပြောတာအချိုးမပြေမျက်နှာကြောကလည်းခက်တင်းတင်းနဲ့ဆိုတော့ငါတို့လည်းအဲ့ဒီကောင်မျက်နှာကိုမကြည့်ချင်တာနဲ့မိသက်ကိုပြန်ခိုင်းလိုက်တယ်နေဦးလေးနဲ့ငါကပြတ်တယ်သူတို့ရှိတဲ့နေရာကိုလည်းတော့မတွေ့ဘူးခိုးကြောင်ခိုးပန်းနဲ့လည်းတော့လည်းမကြည့်ဘူးငါတို့မှတော့သူ့ကိုပညာတက်စေချင်လို့ဒုက္ခခံပြီးပညာသင်ပေးခဲ့ရတာနေလဲအသိပဲကျွန်တော်သိပါတယ်တော့တမယောက်ျားကအခုပဲမှလဲတမကရောလာလေတာလားဘယ်ကလာကွဲသွားတာ3လလောက်ရှိပေါ့ညာဘလို့ဖြစ်လို့လဲနေဆက်တာမခံနိုင်လို့မိဘစီကိုပြန်ပြေးလာတာလေဟိုကောင်ကထိုးလိုက်ချိန်လိုက်သူ့ရောက်ကမတွေကကျုံလို့နေဆက်လိုက်နေဆိုတော့ဘယ်ခံနိုင်တော့မှလဲဟိုကောင်ကမိမတွေမို့လို့ပေါ့အောင်ထားတာလေမိသက်ကိုကြိုက်လို့ဟုတ်ချင်မှဟုတ်မှာပေါ့သူ့ရင်မှာကျုံလို့ခိုင်းနေတော့နေမှာပေါ့ဟာတော်တော်ဆိုးရကောင်ပဲဆိုးတာမှပြောမနေနဲ့ကိုပဲငါ့လာကိုတော့ပြတ်ကြအောင်ရိုက်တာမိသက်ပြန်လာတော့နေနာတကူလုံးဖူးရောင်နေတာဟာအောင်ကြိုင်ကြောချင်နေတောင်းတင်းပြီးတော့သူ့ရီပေါ်ပတ်ဆူသွားခဲ့ပါပြီအဲ့ဒီကောင်ပဲမနေရလဲမင်းဘာလို့မလုပ်လဲအောင်ကြိုင်ဘာမှမလုပ်ပါဘူးစကားပြောကြည့်ရုံမှာမင်းနဲ့မဆိုင်ဘူးငါအဖေတော်ကိုမပါဘူးကွာသူ့မပြင်းတဲ့သူခံရတာဟိုကောင်ကဒီကိုလိုက်မလာဘူးလားတော့ဒီကိုတော့မလာရဲဘူးဟိုဘကန်းကနေလာပြီးတော့ချောင်းတက်တယ်အဲ့ဒီကောင်ကအဖော်ပေါင်းနေနဲ့မဲလမှုဖျားတဲ့မှာစိတ်ကြောက်ရှုပြီးမိသက်ကိုလာပြီးချောင်းတာအန်ကတင်းတင်းချိန်ပြီးတတိဆိုထားတဲ့အောက်ချိုင်ကိုကုထိုးဘက်ကတရားဆိုင်ကြည့်နေပါလေမင်းပြန်တော့အောင်ကြိုင်ဒီမှာကြာကြာနေဖို့မသင့်ဘူးဟုတ်ကဲ့ဦးလေးခဏနေပြန်မယ်ကြည့်စိမူသားတို့ကိုမြန်မြန်တောက်ပြီးတော့ပြန်ခိုင်းလိုက်တော့သူတို့ကိုရှင်းမဲပြောလေအေးဦးလေးကျွန်တော်တတ်မှနဲ့စကားခဏတော့ပြောလို့ရမလားပြောချင်ပြောပေါ့ကွာသူ့အိမ်တော်ရဲ့ကိစ္စကိုတော့မမေးနဲ့မေးပါဘူးဦးလေးမကြည့်ကြည့်စိမူသားတို့ကိုတောက်ခေါ်နေတဲ့အချိန်မှာအောင်ချိုင်ကနောက်ဖေးကိုဝင်သွားပါလေနောက်ဖေးရောက်တဲ့အခါတကားဘာဝဘောင်ကိုမိပြီးတော့ရေကြီးပြင်မှာထိုင်နေတဲ့တတ်မှကိုတွေ့လိုက်ရပါတယ်တမနင်းနေကောင်းရလားကောင်းပါလေနင်မပြန်သေးဘူးလားအောင်ကြီးခဏနေပြန်ပါအဖေနဲ့မေနင်းကိုငါကြောင့်ဘာပြောသေးလဲဘာမှမပြောပါဘူးမညာနဲ့ငါကြားတယ်ကြားရင်လည်းပြီးရောပေါ့ဟာနင်ဘာဖြစ်လို့ဒီကိုလာရတာလဲကိစ္စရှိလို့ပါနင်ထောင်ချမှမကြောက်ဘူးလားလုံရရင်ခံရပါလေဟာဟုတ်တယ်ပုံနေစမ်းပါနဲ့နင်ကိုမလာစေချင်ဘူးနင်ဘဝနဲ့နေအေးအေးဆေးဆေးနေပါတော့လားတရားရောက်ကနင်တက်တာသိသွားခဲ့ရင်နင်လည်းအဖမ်းခံရမယ်အဖေနဲ့မေတို့လည်းဖမ်းခံရမယ်ငါသိပါတယ်မလာတော့ပါဘူးနင်လည်းနေကောင်းအောင်နေခဏနေပြန်တော့မယ်ငါလိုက်ပို့ပေးမယ်အေးအင်းရှိကိုအောင်ချိုင်ပြန်ထွက်လာတဲ့အချိန်မှာမူစားနဲ့အော်လီတို့ကိုထေဝင်းနဲ့စကားပြောဆုံနေကြသေးမို့တယောက်ကိုဆင်ပြီးကုတ်ပြမှာထိုင်ဆောင်နေလိုက်ပါတယ်။မူစာတို့ကိုစောင့်နေရင်းနဲ့အောင်ချိုင်ရဲ့စိတ်ထဲမှာတော့တတ်မာယောက်ျားကိုခဲမကြီးဖြစ်နေပါတယ်။ချင်းမြန်နိုးလွန်းလို့အလှချခဲ့ရတဲ့ပန်းလေးတစ်ဝက်ကိုခုချွေတောင်းရုံသာမကတစားစီဖြစ်အောင်နင်းချခဲ့တဲ့သူကိုထိုက်တန်နဲ့ပြစ်ဒဏ်ပေးဖို့အောင်ချိုင်ဆုံးဖြတ်လိုက်ပါတော့တယ်။ခဏကြာမှာတော့မူစာနဲ့အော်လေးတို့ဆင်းလာကြတာကြောင့်တဲဘော်တက်ပြီးကိုထေးဝင်းနဲ့မကြီးကြီးဆိုင်ကိုနှုတ်ဆက်ပါတယ်။မကြီးကြီးဆိုင်ကအောင်ချိုင်တို့ကိုလေးစိတ်ထိလိုက်ပို့ပေးပါတယ်။ဦးလေးကိုစေကံပို့လိုက်ပါတော့နေဦးလေးကကောင်းပါလေအောင်ချိုင်ရဲ့ခြေတော့ကပူဆူသွားလိမ့်မယ်ပြောမရဆိုမရနဲ့ငါလည်းစိတ်ညစ်ပါလေကျွန်တော်သွားတော့မယ်တော့အေးအေးနေဦးလေးစကားကိုနားထောင်ပါဟဲ့ဒီကိုမလာပါနဲ့ဟုတ်ကဲ့ပါတော့မိသက်သူ့ကိုပုတ်ပြပြချင်းပြန်လာခဲ့ငါရက်ဆောင်နေမယ်စိုးအောင်ကိုတွေ့လို့စကားပြောရင်အိမ်ပြန်မလာနဲ့တော့မလုပ်ပါဘူးအမေရဲ့
မကြီးကြီးစိန်ပြောလိုက်တဲ့နာမည်ကိုအောင်ချိုင်ရဲ့နှလုံးသားထဲမှာတပြိထိုးပြီးမှတ်သားထားလိုက်ပါပြီ။ကျွန်တော်တို့ရှိပါတယ်တော့။တက်မှပြန်သွားမှကျွန်တော်တို့တောင်းပါပါ။စိုးအောင်ကဒီနားမှာနေတာလား။မဟုတ်ပါဘူးဟဲ့။တန်နာလမ်းမှာနေတာပါ။အော်။မကြီးကြီးစိန်အမတ်တမဲလုပ်ကနေပြောလိုက်တဲ့စကားကအောင်ချိုင်တယောက်ထိပေါက်လို့ဝမ်းသာသွားစေခဲ့ပါလိမ့်။ကျွန်တော်တို့တောင်းမယ်တော့။တက်မှတော့စိတ်ချပါ။အေးအေး။သက်သက်မှာတပတ်ကန်းကိုရောက်ခံနေချိန်ဒီအောင်ချိုင်နဲ့မူစာတို့စောင့်ကြည့်နေကြပါတယ်။အောင်ချိုင်တောက်တစ်ချက်ခေါက်လိုက်ပါတယ်။ဘာဖြစ်တာလဲငါပိန်။ဘာမှမဖြစ်ပါဘူးဦးမူစာ။မင်းကိုကြည့်ရတာတော်တော်ခံစားနေရပုံပဲ။ဟုတ်တယ်ဦးော်လေး။မင်းကဘာတွေတော်တော်ထွက်နေတာလဲ။ကိုထင်းမင်းကိုစူးတိုင်းလို့လား။မဟုတ်ပါဘူးဗျာ။ငါ့ကိုပြောလို့ရမလား။ငါတက်နေတယ်လို့အကြံပေးမယ်လေ။မူဆောက်ကိုပြောတယ်မပြောတယ်စဉ်းစားရင်ရှင်နဲ့ပေါ်ပါတော့အောင်တမားရဲ့အကြောင်းစုံကိုရှင်းပြလိုက်ပါတော့တယ်။ဟာအတော်ကမရရင်လည်းကောင်းပဲ။ဟုတ်တယ်ဦးမူဆောက်။ငါပိန်အဲ့ဒီကောင်ကိုရှင်းရင်လား။ရှင်းရင်လည်းဦးော်လေး။တန်တော်လမ်းမှာတော့အသိမရှိဘူး။အေးရဆက်တဲ့လမ်းမှာတော့ငါကောင်တကောင်ရှိတယ်။အဲ့ဒီကောင်ဘယ်လမ်းမှာနေတယ်ပါလို့ချရဲဆိုတာသူ့ကိုစူးစမ်းခိုင်းလို့ရတယ်။ငါကောင်ကလည်းဆေးချောင်ရောင်းတဲ့ကောင်ဆိုတော့သူ့အဆက်နဲ့သူရှာလို့ရနိုင်တယ်။ငါကူညီရမလား။ဟုတ်ကဲ့ဦးော်လေး။အဲ့ဒီကောင်ဘယ်လမ်းမှာနေတယ်။ဘယ်ရီသွားတယ်လဲဆိုတာစူးစမ်းပေးပါ။ရန်ကုန်ကိုဘယ်တော့ပြန်လာအောင်မလဲ။ဘာဖြစ်လို့လဲဦးော်လေး။ငါအေးအေးဆေးဆေးစူးစမ်းထားပေးမယ်။ကျွန်တော်တပတ်ခါပတ်စံရတာနဲ့ပြန်ပါ။ဒီနေ့သိရရင်သိချင်တယ်။နော်ဘေးအလုပ်တစ်ခုဆိုတာအစီအစဉ်ချပြီးလုပ်ရတယ်ကွာဝင်ပေါက်ထွက်ပေါက်ပြေးပေါက်အားလုံးကိုလေ့လာထားရတယ်ပြစ်မှတ်ထားတဲ့တားခွန်ရဲ့ဟာကွက်တွေကိုလေ့လာထားပြီးမှအကွက်ချပြီးလုပ်ရတယ်ကွာရပါတယ်ဦးမူစာအဲ့ဒီကောင်ကအပြည့်ရှင်းနေတာဟဲ့ကောင်လူသားမှုကအခက်မသိရင်တတတကျွန်းတော့ရိုက်ရုံမရိုက်ပါလားကွာအဲ့ဒီလူကောင်ကိုရိုက်လို့မှတ်သွားမှထင်လားဦးမူစာအဲ့ဒီကောင်အသက်ရှင်နေသေးရဲ့တမလို့မင်းကလေးတွေခံနေရအောင်ပါပဲပြောလို့မရဘူးလားကွာကျွန်တော်ဆုံးဖြတ်ပေးသွားပြီဦးမစာကဲဒါဆိုကလတဲ့ရင်ငါတို့အေးရကိုသွားမယ်အော်လီမင်းကအမှုတွဲတဲ့ပါကျင်နေရလားငပိန်ခံစားနေရတာမကြည့်ရလို့ပါကွာငပိန်ပြောတာမှန်တယ်ငါကတော့အားပေးတယ်ဒါမရလေလှုပ်ပေါ်ကွာလှုပ်ပြီးရင်တော့ပြေးပြီတော့ငပိန်ရေငါတို့ကတော့ဆွဲမထင်းနဲ့ဦးမူစာလို့မပါစေရပါဘူးဗျာပြီးရောကွာအေးရရောက်ရင်ငါတို့တော့သွားပြီးတွေ့မယ်မင်းတို့နေရာလမ်းထိပ်မှာနေခဲ့ကြမင်းကဘယ်လိုပြောမှလဲအော်လီတခုခုဆိုမိခိုးကြောက်ရှောက်လိုက်ပါနော်ငါသိပါတယ်ကွာကလတိန်ရငါငါကြည့်ပြောပါမယ်အောင်တိုင်တို့တော့ဖုန်ကြီးလမ်းမတိုင်ကိုအရောက်မှာနံပါတ်6ဘတ်စကားထိုးဆက်လာခဲ့တာကြောင့်တောင်ရောက်သားကားပေါ်ကိုအပြေးလွှတ်တက်သွားကြပါတော့တယ်နောက်တည့်ရည9နာရီကျော်လောက်မှာမူဆောက်အိမ်ကိုအော်လေးရောက်လာပါတယ်။အော်လေးလာတဲ့အချိန်မှာမူဆာကပြည်တစားတွေကိုနေရာချဖို့ညနေ4နာရီလောက်ခရဲကမြို့ရဲကိုထပ်သွားပါတယ်။မူဆောက်အိမ်မှာမူဆာမိမရဲ့မူဆာသားရဲ့အောင်ချန်ရဲ့ပဲရှိပါတယ်။ကလဒိန်ကလဒိန်ဦးမူဆာမရှိဘူးဦးလေး။ကလဒိန်မရှိလေကိစ္စမရှိဘူး။မင်းနဲ့တွေ့ရရင်ရပြီ။ငါလည်းအပြင်ကိုခဏလိုက်ခင်ငါပဲ။အော်လေးကခမင်းဆောင်နေတဲ့မူဆောက်မင်းမကိုတစ်ချက်လမ်းကြည့်ပြီးအောင်ချိုင်ကိုနည်းနည်းယူနေကြပြလိုက်ပါတယ်။ဟုတ်ကဲ့ဦးော်လေး။အော်လေးကစပိန်ကိုတွန်းပြီးအောင်ချိုင်ကိုလမ်းမကြီးကိုခေါ်သွားပါတယ်။ကားလမ်းမကြီးကလူသားလူသားပြတ်ပြီးတိတ်ဆိတ်နေတတ်နေပါတယ်။တတိုင်မီလုံးတွေကကြောက်ထတာတော့လင်းနေတာကြောင့်အလင်းရောင်မရှိတော့ဖြစ်နေပါတယ်။အော်လေးကအမောင်ရိတ်ကြတဲ့နေရာကိုရောက်တော့စပိန်ကိုတားထောက်လိုက်ပြီးအောင်ချိုင်ကိုဒေသတို့နဲ့ပြောပါတယ်။မပိန်ဟုတ်ကောင်တရင်ရပြီဟုတ်လားငါမဒီနေ့တရင်လုံးမိကိစားနဲ့ရှုပ်နေတာညနေသားတော့မစားရသေးဘူးကျေးဇူးတင်ပါတယ်ဦးော်လေးရကိစားမရှိပါဘူးကွာသူတို့ကအနမ်းမင်ကစေချောင်ရောင်းနဲ့ဝေဖြူရဲ့ဖောက်တယ်ညနေလဲမှအနမ်းမင်ကိုတွားတယ်အနမ်းမင်ဆိုတာဘယ်နေရာလဲဦးော်လေးအနမ်းမင်ကိုတော့မသိဘူးလားကွာကျွန်တော်တကယ်မသိဘူးအနမ်းမင်ဆိုတာ
ဥက္ကလာဘူရာနောက်ဘက်ကရက်ွက်လေကွာအဲ့ဒီကောင်ကဘယ်လိုရှာတွေ့တာလဲဦးတော်လေးဤရကားကောင်စုံစမ်းပေးတာမင်းပြောတဲ့တိုင်ကွက်တီပဲငပိမိမကိုရိုက်တာရောကွေးသွားတာရောကိုရန်ကျောင်းသူကိုခိုးပြလာတာရောအကုန်ကွက်တီပဲအဲ့ဒီကောင်ရဲ့အင်းလေးစာကိုသိပြီလားဦးတော်လေးလေးစာသိစရာလိုလို့လားကွာအဲ့ဒီကောင်လှူရှာတဲ့နေရာကိုသိရင်ပြီးရောပေါ့ကွာကျွန်တော်ကအဲ့ဒီကောင်လေးစာကိုသိချင်တာမြင်းမြတ်မှတ်ထားငပိပြင့်မှတ်ထားတဲ့တားခေါင်ရဲ့နေရာကိုသိရင်ပြစ်မှုကျွလုံးတဲ့သူကအချိန်နဲ့သိချင်လို့မကြခဏလာပြီးလေ့လာတတ်တယ်။သူ့ကိုသူတော့ငါလို့တာဘယ်သူမှမသိဘူးလို့ထင်ပြီးအချိန်နဲ့လာကြည့်တာပဲ။နားရည်မျိုးလုံးတွေကနေရာနာမှာရှိတယ်ကွာ။ရဲဆိုတဲ့ကောင်တွေကနန့်ခံကောင်းတယ်။သတင်းပေးတွေရှိတယ်။အဲ့ဒါကိုသဘောပေါက်တာ။ဟုတ်ကဲ့ဦးဝလေး။လိမ့်စာသိချင်တာကလူမမှဆိုလို့လူမရင်ဘယ်လိုလုပ်မလဲ။အဲ့ဒီကောင်ကိုကျွန်တော်လည်းမြင်ဘူးတာမဟုတ်ဘူး။လူမစရာမလိုဘူးခဲ့ကွာ။ဒီနေ့မနက်7နာရီမှာအေးရကားကောင်စီကိုရောက်တော့သူစီကသတင်းရတယ်။အဲ့ဒီကောင်တွေအနမ်းမင်ကဝေဖြိုးစီမှာဆေးရောက်ဝယ်တယ်။လေချင်းသွားဝယ်တယ်ဆိုတာသိတာနဲ့အနမ်းမင်ကဝေဖြိုးစီကိုငါတို့နေ့ကနေ့နေ့3နာရီခွဲကြရရောက်နေရတယ်။ဝေဖြိုးရဲ့အကူနဲ့ငါကောင်တွေကထောင်ထဲမှာတဆောင်နဲ့နေခဲ့ဘူးလေ။ငါကောင်ကဝေဖြိုးနဲ့လည်းခင်းတယ်။ငါတို့စကားပြောနေတဲ့အချိန်ညနေ9နာရီထိုးကန်နေလောက်အဲ့ဒီကောင်နဲ့အတူတကောင်ရောက်လာတယ်။ဟိုကောင်ကမင်းထက်အသက်ကြီးမယ်ကွာ။မင်းထက်လည်းထွားတယ်သူနဲ့ပါလာတဲ့ကောင်တွေကစိုးအောင်လို့ခေါ်လို့ငါလေးအဲ့ဒီကောင်ကိုတရားမှတ်ထားပြီးတော့လှိလာနေတာ။ဦးဝလေးကအဲ့ဒီကောင်ကိုမြင်မှုပဲမဲ့ကျွန်တော်ကမမြင်ဘူးလား။မင်းကအဲ့ဒီကောင်ကိုရှေ့မနေကိုပြောငါလိုက်ပြပေးမယ်။တကယ်လားဦးဝလေး။မင်းကငါပြောတာမယုံလို့လား။ရှုံးပါလေ။ကျွန်တော်ကတော့တွန်တင်းမပြန်ခင်မှာအပြည့်ရှင်းသွားခြင်းနဲ့။ဒါဆိုငါပြောလို့တော့လို့မနေ့ပြန်ကရင်နဲ့တကူနေမှာဒီကောင်လေးနွယ်နေလန်းကကရင်နှစ်တကူပဲကိုသွားကြလိုက်မယ်။ဦးဝလေးကဘလို့သိတာလဲ။သူတို့ချင်းပြောနေတာငါကြားခဲ့တာ။ဝေဖြိုးစီမှာမနေ့ပြန်တော့ဆေးချောင်းမနေသေးတယ်။ကိုဝေဖြိုးနဲ့အေရကအကူကကျွန်တော်စီစဉ်ကိုတိလာဦးဝလေး။အေရကငါကောင်ကတော့နာမည်ပြောပြီးရှာခိုင်းရတာပေါ့။စီစဉ်ကိုတော့ပဲပြောပါမလဲ။ဦးဝလေးကဟိုကောင်နာမည်နဲ့နေရာကိုပြောပြီးရှာခိုင်းနေဆိုကြတဲ့ကသူလည်းတခုခုဆိုတော့သဘောပေါက်မှာပေါ့။ဟဲ့ကောင်ငါပဲငါတို့လောကမှာအဲ့ဒီလိုပဲအဆက်အသွယ်နဲ့ရှာရတာမျိုးတွေရှိတယ်။အချင်းချင်းနှုတ်လို့နဲ့အဲ့ဒီတော့ဘာမှမပူနဲ့။ဟုတ်ကဲ့ဦးဝလေး။ကဲအချင်းမရှိတော့ဘူး။ငါလည်းညသာမစားရသေးဘူး။ပြန်တော့မယ်။မနေ့ပြန်ထမင်းစားပေးချင်လားငါလာခေါ်မယ်။ကျွန်တော်ကဒေါ်ပုံကကိုခင်တဲ့စီကိုတွားရအောင်ပါလေ။ထမင်းစားပေးချင်ဆိုနောက်ကြနေမှာပေါ့။ဒေါ်ပုံနဲ့တာဂီတာကဘလောက်ဝေးလို့လဲငါပိန်ရ။ကိုကောင်လည်းထမင်းစားချင်တော့မှအိမ်မှာရှိမှာ။ဦးမစားလိုက်မလားမသိဘူးကလတင်ကမခေါ်တော့ဘူးကွာမင်းနဲ့ငါနဲ့နှစ်ယောက်တည်းသွားမယ်အဲ့ဒီကောင်လာမှသိကြလားဦးော်လေးငါတို့ဝေဖြိုးစီသွားတဲ့အနမ်းမင်းလာငါစောင့်ကြည့်တာပေါ့ကွာဝေဖြိုးစီကိုသူတို့လာရင်ပြီးပြီပေါ့ကဲငါပြန်မယ်ဟုတ်ကဲ့ဦးော်လေးအော်လီစပိန်နေမိထွက်သွားတဲ့အခါအောင်ကျိုင်ကမူဆော့ရဲ့အိမ်ကိုပြန်လာခဲ့ပါတယ်ချီရတဲ့တက်မှာတော့ကလေသားချီနိုင်တော့မှမို့အောင်ကျိုင်ရဲ့ချီလန်းတွေကတက်ကြော်နေပါတော့တယ်မနက်မုံမလင်းခင်ကလေးကအောင်ချင်အိမ်ရကနိုးနေခဲ့ပါတယ်။မူစာတော့မနှုတ်သေးတာကြောင့်အိမ်ရပေါ်မှာလက်အရင်နဲ့လောက်ရမယ့်စီစဉ်တွေကိုတိတ်ချပြန်ပြီးစီစဉ်နေပါတယ်။စိုးအောင်ကမမြင်ဘူးတာမို့လူမမှာစိုးရိမ်နေပါတယ်။အော်လီကသူ့ကိုယ်တိုင်ပြမယ်ဆိုပေမဲ့စိတ်တော်မချနိုင်ပါ။စိုးအောင်ဆိုတဲ့နာမည်ကရက်ကွက်တစ်ခုထဲမှာနေရာမကရှိနေတဲ့ပြန်တော့လူမမှာကိုအောင်ချင်စိုးရိမ်နေရခြင်းကလည်းမှားတော့မှာပါ။ဒါပေမဲ့မူစာနဲ့အော်လီတို့လောက်ကသားချင်းကအချင်းချင်းရိုင်းပင်းပြီးတော့ကိုကြီးပြေးတတ်ကြတာမို့ဟုတ်ချင်လဲဟုတ်နေပါလိမ့်မယ်။အော်လီပြောဆိုပုံအရစိုးအောင်ဖြစ်နိုင်ခြင်းရှိဖို့များနေပါတယ်။စိုးအောင်ကိုဘလို့ပုံသားနဲ့ရှင်းရမယ်ဆိုတာတွေးရင်းနဲ့အောင်ကျန်ရင်မောနေပါတယ်။လူသူပြတဲ့နေရာမှာရှင်းရတာမျိုးမဟုတ်ပဲလူစုလူဝေးကြမှာရှင်းရမှာဖြစ်တဲ့အတွက်အခက်မသိရင်ပြေပေါက်မသွားနိုင်ပါလိမ့်။ဒါပေမဲ့တတ်တမောင်တို့လက်စားချေပြီးရင်တော့ကျိုးစင်တက်ရလဲတက်တော့မယ်လို့အခိုင်အမာဆုံးဖြတ်လိုက်ပါတော့တယ်။ကိုခင်သိစီကတိုက်ချက်ဖို့တဝက်ရခဲ့တာကြောင့်အောင်ချိုင်စိတ်နှငယ်တက်တာရခဲ့ပါတယ်။အပြင်းမရရင်တော့တဝက်ရရင်လည်းကိုမောင်မြင့်ကျင်းတတ်ပါလိမ့်မယ်။ခင်သိလည်းဆင်မပြေဘူးနဲ့တူပါတယ်။တဝက်ရရင်လည်းမဆိုးပါဘူးဗျာ။ပတ်စံပါမလာရင်ဦးလေးကစိတ်ဆိုးမှာဗျာ။အေးပေါ့ကွာ။နှစ်တောင်ပေါတော့မဆိုး။ဟုတ်တယ်ဦးော်လေး။ကဲ။ငါတို့မြောက်ကလာကိုသွားမယ်။ဟုတ်ကဲ့။
မြောက်ကလာမိတာဝီလမ်းဆောင်ကိုရောက်တဲ့အခါနေ့လယ်နှစ်နာရီကျော်နေပါပြီ။စောသေးတယ်ကွာ။ငါတို့လက်ဖိတ်ဆိုင်ထဲမှာဝင်ပြီးထိုင်ကြမယ်။မထိုင်တော့ဘူးဦးအော်လေး။အော်လေးကလက်ဖိတ်ဆိုင်ထိုင်မယ်လို့ပြောလိုက်တဲ့အခါအောင်ချိုင်ချက်ချင်းညင်းလိုက်ရပါတယ်။လက်ဖိတ်ဆိုင်ဆိုတာလူဆုံတဲ့အတွက်ညင်းလိုက်ရခြင်းပါ။လူသက်မှုဖြစ်ပေါ်ခဲ့တာတုံးနဲ့ကြာမြင့်ခဲ့တယ်ဆိုပေမဲ့စိတ်မချရသေးပါ။ဘာဖြစ်လာလဲငါပဲ။လက်ဖိတ်မတော့ချင်လို့လား။အဖေဆိုင်ကလူဆုံနေပြကျွန်တော်တို့အနမ်းမင်နဲ့နေတဲ့နေရာမှာသွားပြီးထိုင်ကြမယ်တဘောကွာပေါ်လီကအောင်ချိုင်ကိုနားမလည်လို့ရှိပြီးတန်လန်းဘက်ကိုခြေဦးလေးလေးပါတော့တယ်ငါတို့ဘူတာရောက်မှထိုင်ကြမယ်၃နာရီခွဲလောက်ကြာမှအနမ်းမင်ကိုသွားတဲ့လမ်းလမ်းကနေဆောင်းကြတာပေါ့ဟုတ်ကဲ့ဦးဝလီညနေ၃နာရီခွဲကနေကြတဲ့ကအနမ်းမင်ကိုသွားတဲ့လမ်းလမ်းမှာပေါ်လီနဲ့အောင်ချိုင်တို့ထိုင်ပြီးဆောင်းနေကြကြပါတယ်ညနေ9နာရီထိုးကန်ဒီမှာလူရွယ်3ယောက်ယထာတန်လန်ကိုဖြတ်ကူးလာလာကိုမြင်လိုက်တဲ့အခါအော်လီကအောင်းဆိုင်ကိုလက်ကုပ်လိုက်ပါတယ်ဆိုးအောင်ဆိုတော့အလေကားကောင်ရှေ့အိမ်ကြီးပြားနဲ့ဘောင်းမီရှေ့ဝတ်ထားတဲ့ကောင်ဟုတ်ကဲ့မတိမတာကြည့်တော့ငါပဲသူတို့မရင်မိစင်းနဲ့ငါ့ကိုမှတ်မိမှာဆိုလို့ဥပက်လက်နေမယ်ဟုတ်ကဲ့ဦးအော်လီအော်လီပြောတဲ့သူကိုမတိမတာကြည့်ပြီးမတိချာမှဆိုးရိမ်နေပါတယ်တဖြည်းဖြည်းနဲ့နှိကက်လာတဲ့အခါနလာကိုတခြားကြည့်ပြီးမှတ်ထားလိုက်ပါလေ။ဆိုအောင်ဆိုတဲ့သူကအသားဖြူဖြူမျက်လုံးမျက်ပန်းကောင်းတယ်လို့တိတိတတ်တတ်လဲဝတ်ဆင်ထားတာမို့တတ်တမကိုခိုးပြီးသွားတဲ့ဆိုအောင်ဆိုတာတရားခဲ့ရင်မိန်းကလေးတွေစိတ်ဝင်စားမဲ့သူတယောက်ဖြစ်မယ်ဆိုတာအောင်ကြိုင်တွေးလိုက်မိပါလေ။မိမိရဲ့ရုပ်ဆင်းရုပ်ပကအသားရောင်နဲ့အသွေးမွေးကြောင့်တတ်တမစိတ်ဝင်စားနိုင်ကြောင်းကိုလည်းတွေးလိုက်မိပါလေ။သူရောသူရင်းနဲ့မိန်းကလေးချောချောတွေရနိုင်ပါရဲ့နဲ့တတ်တမလိုနမ်းပါတဲ့မိန်းကလေးကိုမှခိုးပြရတာကဘလို့ကြောင့်လဲဆိုတာအောင်ကျင်စဉ်းစားမရတော့ပါ။တသမာကဆင်းရဲနှောမသူမို့အခိုင်းစိတ်တယောက်လိုသဘောထားပြီးအချိန်မရွေးအစီကိုစားအသားကိုမျိုးလို့ရတယ်ဆိုတဲ့သဘောနဲ့ကိုပြေတာလည်းဖြစ်နိုင်တယ်လို့အောင်ကျင်တွေးလိုက်မိပါတယ်။ဒီပုံအတိုင်းဆိုရင်တော့စိုးအောင်လိုကောင်မျိုးကိုလူလောကထဲကနေအပိတန်ထုတ်ပြလိုက်ဖို့ဆုံးဖြတ်ခဲ့တာမှန်တယ်လို့တွေးပြီးအောင်ကျင်ပြုံးလိုက်မိပါတယ်။ဟိုကောင်တွေဘယ်ရောက်သွားပြီလဲငါပဲ။သူတို့အနမ်းမင်းနဲ့ကိုသွားကြပြီဦးလေ။ကျွန်တော်တို့ဘာဆက်လုပ်ကြမလဲ။ဘာမှဆက်မလုပ်နဲ့ဒီမှာပဲထိုင်နေ။သူတို့ပြန်ထလာတဲ့ထိဆောင်ပြီးသူတို့တော့ကနေမသိမသာလိုက်သွားကြမယ်။ဟုတ်ကဲ့။ရော့ဒါကိုယူထား။ရှင်းမယ်ဆိုရင်ဒါနဲ့ပဲရှင်း။အော်လီကလက်ကင်နေရာမှာစပိန်ချွတ်ဆောင်တဲ့တေချာစင်းအောင်ထားပြီးလက်ထလာကြော်ကြော်လောက်ရှိတဲ့တန်ချောင်းလေးတစ်ခုကိုအောင်းတဲ့လက်ထက်ကိုထည့်လိုက်ပါလေ။တန်ချောင်းလေးရဲ့ထိပ်ပြက်ကသိငယ်ပြီးတော့ခြုံထက်နေပါလေ။အဲ့ဒါဘာလဲဦးအော်လီ။အဲ့ဒါစမုတ်တံစပိန်စမုတ်တံကိုခြုံထားတာသိရကြည့်ထိတ်ကိုခြုံတဲ့အခါရှင်းမောဖြစ်အောင်တွေးရတယ်အဲ့ဒါမှရှော့ရှော့ရှူရှူဝင်သွားတာကွာအပေါက်ချင်းလို့ခေါ်တယ်ချက်ကောင်းကိုထိုးမိတဲ့ချက်ပဲချက်ကောင်းကဘယ်နေရာတွေလဲဗျနှလုံးကိုထိုးမယ်ဆိုရင်ဘဲဘက်နံကြားကထိုးဘဲဘက်နံကြားဆိုရင်ခြိုင်းအောင်ကနေလက်တမိုက်နောက်ကြောကထိုးရင်အဆုတ်ခံနေတော့အဆုံးထိထိုးမှနှလုံးကိုထိတယ်အဲ့ဒါကြောင့်စမုတ်တံကိုကျုပ်ပတ်ထားတဲ့နေရာကနေတထလှထားတာစမုတ်တံကိုမဖွက်တတ်သေးတဲ့လက်တင်တွေကစမုတ်တံဖွက်ဖို့လက်ရှိအင်ကြီးဝတ်ကြတယ်ငါကတော့ပစိုးကိုလှိပ်ပြီးပစိုးလေးထဲကိုပေါင်ဖေးကနေထိုးထားတယ်လှုပ်တော့မယ်ဆိုမှအသာဆွတ်ထုတ်ပြီးတော့ဆော်လိုက်တာပဲပစိုးတော့ပေါက်တာပေါ့ကွာကိစ္စပြေးတာနဲ့လွန့်လာပြေးလိုက်ဟုတ်ကဲ့ဘယ်နံချားကနေထိုးရင်နှလုံးညာနံချားကနေထိုးရင်အသေးနှစ်ခုစလုံးတည်တဲ့နေရာတွေကြည့်ပဲနှလုံးကတော့အသေးကိုထိုးတာတဲ့ပုံမြန်နေငါပင်ကြီးဟုတ်ကဲ့ဦးတော်လေးကျွန်တော်တခုစဉ်းစားနေတာဘာလဲငါပင်လူပြတဲ့နေရာမှာရှင်းတာပိုကောင်းလာလို့လူအုပ်ကြားထဲမှာဆိုအချိန်တွေမကောင်းနိုင်ဘူးထင်တယ်မင်းတော်ညံ့နေကောင်းပဲလူအုပ်ကြားထဲမှာလောက်တာကပိုကောင်းနေကွာရုပ်တသက်ဖြစ်သွားရင်ဘယ်ကောင်လို့သမ်းမမသိတော့ဘူးမင်းကသာလူပြတဲ့ထင်ပေမဲ့မင်းမသိလိုက်မမြင်လိုက်တဲ့နေရာမှာနားနဲ့မျက်လုံးနဲ့ရှိနေရတယ်ငါတင်ငင်းတယောက်ဆိုလူပြတဲ့နေရာမှာအပြောင်ရှင်းတာပဲခြုံထဲမှာတိတ်ထန်ပေါက်နေတဲ့ရက်ွက်ကောင်စီလူကြီးနေရာကိုသတိမထားမိလိုက်ဘူးတခါလဲကြားရှိမောက်ရလဲပြီးခွိသွားရောငါပင်ကြီးမင်းလက်မြန်ပြီးတော့သွေးမကြောင်မှဖြစ်မှာနော်တဆုံးထည့်ပြီးတာချက်ချင်းဆွဲနှုတ်ပြီးရင်စမုတ်တံကိုပစ်ချလိုက်လက်ထဲမှာရှိမနေဖို့ရေးကြည့်တယ်ဟုတ်ကဲ့မင်းနဲ့ငါနဲ့လူစုကွဲသွားရင်အဝန်းကြီးမှတ်တမ်းမှာစောင့်နေငါစောရင်ငါစောင့်နေမယ်မပြေးနဲ့အင်ဂျင်နီယာထွက်သွားဟုတ်ကဲ့အောင်ချိုင်းနဲ့အော်လီတို့ပြောဆိုနေကြတဲ့အချိန်မှာပဲဆိုအောင်တို့၃ယောက်
အနှမ်းမေလန်တိုင်းလျှောက်လာပြီးတန်လန်းကိုဖြတ်နေကြပါလေ။ဦးဝလေးဟိုကောင်လေးတွေ့တယ်ငါပေသူတို့တော့ပါစေ။ကျထားတန်လန်းကြောင့်မှခဏလန်းကနေလိုက်သွားမယ်။ဟုတ်ကဲ့ဦးဝလေးစိုးအောင်တို့တော့ရကျထားတန်လန်းကိုဖြတ်ကျော်ပြီးသွားချိန်မှာအောင်ကျိုင်းနဲ့အော်လေးတို့နေရာထိုင်ရခထပြီးစိုးအောင်တို့နောက်ကနေမတိမတားလိုက်သွားလိုက်ပါလေ။မိသားဝီလန်းဆောင်ကိုရောက်တဲ့အခါစိုးအောင်တို့၃ယောက်ကခေမာတီလမ်းကိုဖြတ်ပြီးစေယုံကြီးဘက်ကိုတောင်းနေကြပါတယ်။အောင်တိုင်းတို့၂ယောက်ကတော့စိုးအောင်တို့ရဲ့နောက်ခလန်းလန်းခွာကနေလိုက်သွားကြပါတယ်။စေယုံဝင်ပေါက်ကိုမရောက်ခင်နွယ်နီလမ်းကိုရောက်တဲ့အခါစိုးအောင်တို့၃ယောက်နွယ်နီလမ်းထဲကိုဝင်သွားကြပါတယ်။နှမိတ်နင့်ကိုတို့မသိဘူးကွာ။တို့တောင်းအောင်ကနေမသိမသာကတ်လိုက်ပြီးတော့တို့ပြောတာကိုတေချာနားထောင်။ငါ့ကိုမြင်မှုထားတော့မှတ်မိသွားမှစိုးတယ်ကွာ။အရိကအောင်ကျိုင်ကအော်လီကိုကောင်းတစ်ချက်ညှိပြလိုက်ပြီးစိုးအောင်တို့တောင်းရောက်နောက်ကိုခြေလမ်းကျဲကြီးများနဲ့ကတ်လိုက်သွားခဲ့ပါတယ်။စိုးအောင်မနေ့ကတတ်မှငါတို့နဲ့ကဲတာနော်။ဒီနေ့တော့တတ်မှမပါတော့ဘူး။တော်စမ်းပါကွာ။အဲ့ဒီကောင်မကြောင်ကိုမိထားနေစမ်းပါ။စိုးအောင်တို့ပြောတဲ့စကားကိုကြားလိုက်တဲ့အခါအောင်ကျိုင်ခြေလမ်းနဲ့တုံသွားပြီးသူ့ရဲ့ပေါ်ပတ်စုကအသားတစ်ဆက်ဆက်တုံလာခဲ့ပါတယ်။တိကျတေချာတာတော့မရှိတော့ပါလေထဲမှာထည့်ထားတဲ့စမုတ်တံကိုလက်နဲ့ဆမ်းလိုက်မိပေမဲ့ဒေါသကိုချုပ်ထင်းထားလိုက်နေပါတယ်။နွယ်နီလမ်းထိပ်ကိုရောက်တဲ့အခါဖွဲ့စည်းတန်းနဲ့စီကားနေလာကိုမြင်လိုက်ရပါတယ်။စိုးအောင်ရေငါတို့နွယ်နီလမ်းထိပ်ကအပိဆိုင်မှာထိုင်ကြမယ်။အေးကောင်းတယ်။တိုင်ရိုက်ပြီးတော့အေးစီထိုင်ရှိကြမယ်ကွာ။ကရင်မင်းနဲ့စိုးအောင်နဲ့တောင်းနေကွာ။ငါကောဝယ်ပြီးတော့ပြန်လာခဲ့မယ်။အော်အေးတယောက်ကစိုးအောင်နဲ့လမ်းခွဲပြီးကိုယ်ဆိုင်ကိုထပ်သွားတဲ့ချိန်အောင်ကျိုင်းကစိုးအောင်တို့နဲ့အနည်းဆုံးဖြစ်အောင်ကပ်ပြီးတော့လိုက်သွားခဲ့ပါလေ။နွယ်နီလမ်းထဲမှာတော့ဈေးဆိုင်ငယ်လေးများနဲ့စီကားနေတာကြောင့်အောင်ကျိုင်းကပ်ပြီးလိုက်ပါလာခဲ့တာကိုစိုးအောင်တို့သတိမထားမိပါ။အဲ့ဒီလိုနဲ့မကြခင်မှာပဲစိုးအောင်တို့နဲ့ရောလက်ဖက်ဆိုင်ထဲကိုဝင်သွားခဲ့ကြပါလေ။အောင်ကျိုင်းကလည်းနှက်ပါလေ။စိုးအောင်တို့လက်ဖက်ဆိုင်ထဲကိုဝင်သွားပေမဲ့သူကလိုက်မှုဝင်ပေခလန်းလန်းကိုကြော်သွားပြီးတော့အရှိကရေမြောင်းအုပ်ခုံပေါ်မှာထိုင်နေလိုက်ပါလေ။မလမကန်ကလိုက်ပါလာတဲ့အော်လီကလည်းပါနေသူဖြစ်တော့အောင်ကျိုင်းကိုတစ်ချက်တော့လက်မကြည့်ပဲရှေ့ကိုဆက်ပြီးရှောက်သွားလိုက်ပါလေ။အန်ဒီလိုနဲ့ညာရှင်သာကြီးထိုးတဲ့အခါနွန်နီဆယ်လန်းနဲ့ဆက်တလန်းမှရှိတဲ့ကရင်ကွင်းမှာကရင်နဲ့တကူဘက်ကိုစတင်ဖွင့်လှစ်ပြီးဂီတနဲ့ဖျော်ပြပါလေ။အန်ဒီကမှာတော့စိုးအောင်တို့၃ယောက်လည်းအပိဆိုင်ထဲကနေထွက်လာခဲ့ကြပါလေ။အောင်ကျိုင်းကတော့ကရင်နဲ့တကူဘက်ကိုတစ်ဖက်ဖက်လာနေကြတဲ့လူအုပ်ကြီးထဲမှာစိုးအောင်တို့ပျောက်မတော့အောင်နောက်ကနေထိတ်ဆက်မကွာလိုက်သွားပါလေ။လူကြော်မြန်ဆန်လာတဲ့သရှင်သမ ्या ကိုနောက်ဆင်ခံစားနေရတဲ့လူအုပ်ကြီးကိုစိုးအောင်တို့ဖွဲ့ဆက်ပြီးမတွန်းနိုင်ကြတော့ပါ။အဲဒါကြောင့်လေစိုးအောင်တို့တော့ရတန်သွားကြတဲ့အချိန်မှာအောင်ကျိုင်းကစိုးအောင်ရဲ့ဝဲဘန်တပေးမှာနေရာယူထားပြီးသွားပါပြီ။အချိန်ဒီကိုအကဲခတ်ပြီးတော့လူအိတ်ထဲကစမုတ်တံကိုယူဖို့လှမ်းနိုင်လိုက်တဲ့အချိန်မှာပခုံးမကိုလက်တစ်ဖက်ရောက်လာပြီးပခုံးကိုပြင်းညက်လိုက်ပါတယ်။အဲဒါကြောင့်လှည့်ပြီးကြည့်လိုက်တဲ့အခါပေးမရပေဂီတဆင်မြင့်ပေါ်ကိုကြည့်ရကနေခေါင်းခါပြတဲ့အော်လေးကိုမြင်လိုက်ရတဲ့အခါလော်ရီထဲကိုနိုင်တဲ့လက်ကိုအသာပြန်ပြီးထုတ်လိုက်ပါတယ်။ညာ9နိုင်ထိုးချိန်မှာတော့ဖွဲ့ခင်းထဲမှာရို့တဲတဲဖြစ်သွားပါတယ်။ဖြစ်လာကတော့ဖွဲ့ခင်းရဲ့အလဲလောက်မှာပါ။ခရံဖြစ်ပေါ်နေတာကြောင့်ဖွဲ့ခင်းကလည်းရို့တဲတဲဖြစ်သွားခဲ့ပါတယ်။အဲ့ဒီချိန်မှာပဲအော်လေးကရှေ့မှာရပ်နေတဲ့မျိုးသားကိုစောင့်ပြီးတွန်းလိုက်တာကြောင့်အရှင်မှာရပ်နေတဲ့မျိုးသားကချိန်လွတ်လွတ်ဖြစ်သွားခဲ့ပါတယ်။ဟာဘာဖြစ်လို့တွန်းလာလဲခမရကောင်းနဲ့ကွယ်နေလို့တွန်းလာဗျနောက်ကလူတွေကိုလည်းအားနာအောင်ဟာမင်းကဘာကောင်းလဲမင်းကရောဘာကောင်းမို့လို့လဲအော်လီတွန်းလိုက်တဲ့လူကအော်လီရဲ့ရင်မက်ကိုစောင့်တွန်းလိုက်တဲ့ချိန်မှာပဲအော်လီကအောင်ကျိုင်းရဲ့ပခုံးကိုတိုက်ပြီးတွန်းလိုက်ပါတယ်အောင်ကျိုင်းကလည်းပါနေပါတယ်အခွန်ရေးကိုလက်လုံးမခံပဲလူရီထဲကစမုတ်တယ်ကိုအမြန်ထုတ်လိုက်ပြီးတော့စိုးအောင်ရဲ့ဝဲဘနန်းကြားတဲ့ကိုတဆုံးထုတ်ထည့်လိုက်ပါတော့တယ်အော်လီတို့ရုံရင်ဆိုင်ကဖြစ်နေတဲ့အချိန်မှာအောင်ကျိုင်းကစမုတ်တံကိုဆွဲနှုတ်ပြီးတော့မြေကြီးပေါ်ကိုပြစ်ချပြီးသွားပါပြီ။စိုးအောင်ကလည်းအတန်တော်မထွက်နိုင်ပဲဖင်နိုင်ရဲ့လက်ချသွားခဲ့ပါတယ်။ဟာစိုးအောင်စိုးအောင်ဘာဖြစ်တာလဲ။ပြင်းကြီးဒီကောင်စိတ်ကွဲပြီထင်တယ်။ဟာဒီကောင်ကလည်းကွာအဖြစ်ပြကမြန်ဆန်လွန်းလာကြောင်းဘေးမှာရက်ကြည့်နေတဲ့သူတွေတော့တတိမထားမိလိုက်ကြပါ။အော်လီက
ဖိနှိုင်ရက်ကနေခေါင်းလည်ကျသွားတဲ့စိုးအောင်ကိုတစ်ချက်မျက်လုံးနဲ့ဆွေးကြည့်လိုက်ပြီးရှေ့ကလူကိုတောင်းပန်လဲပါလေ။ကြုံမသွားတဲ့အတွက်တောင်းပန်ပါလေဗျာ။အော်လီကစောင့်နှုတ်ခံရတဲ့လူကိုတောင်းပန်ပြီးလူတို့ထဲကနေတိုးထွက်လာတဲ့အချိန်မှာတော့အောင်ချိုင်ကလွန်နီရှင်တန်းထိတ်ကိုရောက်နေပါပြီ။လူကိုကြည့်ရအပြင်ကိုအော်လီရောက်လာခဲ့တဲ့အချိန်မှာတော့ပွဲခင်းထဲမှာဖြစ်နေတဲ့ရံပွဲကြောင့်ပြင်ရိုးရဝတ်စုံကိုဝတ်ဆင်ထားတဲ့အမျိုးသားကြီးတို့ကဒီကက်ဖျော်ပြနေတာတွေကိုခဏရပ်ပြီးတော့ပရိသတ်ကိုညီညီသက်သက်အားပေးကြဖို့မိသားရက်ခံနေပါလေ။ဝယ်သေးတယ်မှာရှောင်းနေကြတဲ့သူတွေချားထဲမှာတည်တည်ငြိမ်ငြိမ်ရှောက်သွားခြင်းနဲ့လော်နီလန်ထက်ကိုရောက်တဲ့အခါဘဲဘက်ကိုချိုးပွေ့လိုက်ပြီးအဝိုင်းကြီးဘက်ကိုဦးတည်လိုက်ပါတော့တယ်။အဝိုင်းကြီးကားမတိုင်ကိုမရောက်ခင်ပြည့်စစ်ရုံးရှိမှရက်နေတဲ့အောင်ကျိုင်းကိုမြင်လိုက်ရတော့အော်လေးတစ်ချက်ပြောင်းလိုက်ပါလေ။ထင်းတော်ထင်းမထောက်ဘူးကွာ။တွက်လိုက်တယ်လက်သူကလည်းအေးပါကွာ။ဦးတော်လေးတားတာမြန်လို့ဗျ။မဟုတ်ရင်ပွဲကအစိုးရကပြီးသွားပြီ။အဲ့ဒီလိုလို့ရမှားသွားမှာပေါ့ကွာ။အဲ့ဒါကြောင့်မင်းကအမြန်တားလိုက်တာ။ပွဲကင်းထဲမှာရဖြစ်ချာကိုမြန်မာတရိယာပြီးတော့ငါလည်းရှိကလူကိုစောင့်တွန်းလိုက်တာ။မင်းတို့အခွင့်အရေးဖန်တီးပေးတာပေါ့ကွာ။မဟုတ်ရင်အချိန်နောက်ကျပြီးတော့အချိန်တွေကပြောင်းသွားနိုင်တယ်ကွာ။ဦးတော်လေးကတကယ်ကိုတော်တယ်ဗျ။မင်းကလည်းတကယ်ကိုနှက်တယ်ကောင်းပဲငါပိ။ကဲအချိန်မရှိတော့ဘူးကားလည်းမရှိတော့ဘူးကွာမင်းနဲ့ငါလမ်းလျှောက်ကြမလားလျှောက်ကြမလေမျိုးတွေကိုတော့မနေ့တနေ့လောက်ရောက်မှာပေါ့ကွာလမ်းမှာနာနာပြီးတော့လျှောက်ကြတာပေါ့ဦးတော်လေးဟိုကောင်ချင်းနေဘလို့ရှိလဲဇက်ချိုးကြသွားပြီကွာသူကောင်တွေကတော့စိတ်ကွဲတယ်ထင်ပြီးတော့ဆွဲထုန်နေကြတယ်ကျွန်တော်တို့လောက်တာဘေးကလူတွေမသိတော့ဘူးထင်တယ်နော်မင်းကလည်းကွာတိမတော့ခုလိုထွက်လာလို့ရပါမလားကွာပြေးပေါ်တော့ရှိမှမဟုတ်ဘူးငပိန်ရလာလာတော့ကြစို့အဲ့ဒီလိုနဲ့စိုးလေရုပ်ချင်ရောမတ်တိုင်ကိုရောက်တဲ့အခါမနေ့တနေ့ကြောင်နေပါပြီအောင်ချိုင်ကဘာမှမဖြစ်ပေမဲ့အော်လီကတော့ခြေထောက်နှစ်ဖက်ကြွတ်တက်မတက်နာကျင်နေပါတယ်ဟုတ်ကဲ့ပါစာရေးဆရာလွင်ဦးခင်ရဲ့ပုံစံဆိုတဲ့ဇာတ်လမ်းရဲ့ဒုတိယပိုင်းကိုတော့ဒီနေရာမှာပဲခေတ္တခဏညနာခွင့်ပြုပါခင်ဗျာဆက်လက်ပြီးတော့လေကျန်တဲ့အပိုင်းတွေကိုထပ်မံတင်ဆက်ပေးတော့မှာဖြစ်လို့စောင့်မျှော်ခန်းစားနားဆင်ပေးကြပါအောင်ခင်ဗျာအစောနေ့လိုက်ပါနားဆင်ပေးကြတဲ့ပရိသတ်တယောက်စီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါရယ်ခင်ဗျာစာရေးဆရာဆရာလုံးခန့်ကိုလည်းကျေးဇူးအထူးတင်ရှိပါရယ်ခင်ဗျာ